ုတ်လက္ခဏာနာလောင်သွားတယ်။အကုသို့ကာယုတ်ပေါ်မှာလည်းလက္ခဏာယုတ်လက္ခဏာနာလောင်သွားတယ်။ဘာမှမဆောင်ဘူး။အဲပမာရီနဲ့သာပြင်မိတယ်။အပေးပြပါပါလား။မရပါဘူးအပေးချက်။ဘယ်လိုအပေးပြရလဲ။ရိုက်နဲ့သက်တဲ့ဓမ္မကိုမြင်လိုက်ပြီဆိုဓမ္မပေါ်မှာတည်ကြည်တဲ့စိတ်ဓမ္မကိုချိန်နေတဲ့ဓမ္မမြင်လိုက်ပြီသာယာနှိမ့်သက်တဲ့လောဘကစကိလ်ဖြစ်လာပဲကြည့်ရတာမချမလာတဲ့ဟာကြတော့မကြည့်ချင်တဲ့ဒေါသဖြစ်တာအဲ့ဒီမြင်လိုက်တဲ့ပုံမှာလောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲတဲ့လက္ခဏာရောလက္ခဏာနာမသိလို့အင်းကြပရမတ်ကိုမကွဲလို့အတိတ်ကအကြောင်းကြောင့်ပြစ်ဆုံးပါအကျိုးတရားဒုက္ခသစ္စာမမြင်လို့ကျင့်ရပါမလို့မကွဲခြင်းကြောင့်မောဟဖမခြင်းကြောင့်မျက်စိနဲ့မြင်လိုက်တဲ့အချင်းကအကျိုးတရားရုပ်ပေါ်မှာလောဘကဲဒေါသရဲ့မောဟရဲ့အပင်ရှင်ဆုံးမှုရမှန်ပါဗျာမရဘူးလားရပါဗျာပုရုษင်နော်မှန်ပါဗျာမျက်စိပေါက်ကလည်းသမာဓိဇာအပင်ရှင်မှန်ပါဗျာဇန်ဆိုတာပါလေလက္ခဏာရုပ်လက္ခဏာနာကိုလောက်သွားတာမှန်ပါဗျာအပင်ရှင်ကလောဘဒေါသမောဟစိတ်သုံးစိတ်ဒီစောက်သုံးသိရမှန်ပါတယ်သုံးသိရပါဗျာကိုယ်သမာဓိကိုယ်ဇာကိုယ်အပင်ရှင်ရှိကိုသွားရမယ်လားမှန်ပါပါဗျာနော်ဘယ်ဘက်ရိုင်းနေလဲတကားကြီးမှန်ပါမျက်စိပေါက်ကနေပြီးတော့အပင်ရှင်ကဘယ်လိုအပင်ရှင်ရထားလဲတဲ့မျက်စိကမြင်လိုက်တဲ့ကြ བྱ ိုင်းနဲ့တဲ့လောဘကအပင်ရှင်ဒေါသရဲ့အပင်ရှင်မောဟရဲ့အပင်ရှင်အဲ့ဒီအပင်ရှင်နေရတာကိုယ်အပင်ရှင်ကိုရကိုလန့်ကိုသွားပဲရိုင်းတဲ့ဘက်လဲပဲမျက်စိပေါက်ကနေပြီးအပင်ရှင်မရဘူးလားရပါဗျာမြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာလောဘကဒေါသရဲ့မောဟရဲ့အပင်ရှင်ဆုံးမှုရမှန်ပါဗျာအကြောက်ပေါ်မနေဘူးလားပေါ်ပါပါဗျာမျက်စိနဲ့မြင်လိုက်ရင်အပင်ရှင်မှန်ပါဗျာနားနဲ့အသံနဲ့ကြားလိုက်ပြီမှန်ပါကြိုက်နေတဲ့အသံလေးကြားလိုက်တော့ဒါကြီးအသံဤအကျိုးတရားရုပ်ပေါ်စာရတဲ့လောဘကအပင်ရှင်မှန်ပါဗျာအဲ့ဒီအသံဤအကျိုးတရားရုပ်ပေါ်မှာလက္ခဏာရုပ်လက္ခဏာနာကိုဇံကလောင်ကျွမ်းတာမှန်ပါတမာရီကအသံလေးပေါ်မှာစာရသစ်သက်တဲ့မိမသံရောက်ကြတာလေဒီဥသံပေါ်မှာတည်ချီတဲ့တမာရီမှန်ပါဗျာနော်လောင်ကျွမ်းတာကဇံကဘာလောင်ကျွမ်းတာလဲတဲ့လက္ခဏာရုပ်လက္ခဏာနာလောင်ကျွမ်းတယ်မှန်ပါဗျာနော်အဘိညာဉ်ကအဲ့ဒီအသာဤအကျိုးတရားရုပ်ပေါ်မှာလောဘကေဒေါသရမောဟရအဘိညာဉ်သုံးခုရမှန်ပါဗျာမရောက်လားရပါဗျာနာဘောက်ကရသေးလားမဟုတ်သေးဘူးပုရုဇဉ်ဟာသမာဓိနဲ့ဇာအပင်ဉဏ်ဒါကြောင့်မသိတော့မချောက်ကြဘူးသိတဲ့ပုဂ္ဂိုလ်ကပြောလဲမယုံဘူးပါပါဗျာမသိတော့ပြောတာပါဗျာသိတဲ့ပုဂ္ဂိုလ်ကပြောတာဒီပုဂ္ဂိုလ်သွားရမယ်ဆိုတာအရိယသူတော်ကောင်းများကကိုယ်စိတ်ကိုယ်စက်ထားတော့ဒီမဲ့သူရထားတဲ့သမာဓိနဲ့ဇာနဲ့အပင်ဉဏ်ဘာရထားတယ်လဲဆိုတာစိတ်ကြီးအကုန်စိတ်ကြတော့ကိုယ်ကိုယ်ကိုယ်တော့ဒီမဲ့အထင်ကြီးပြီးတော့နေလိုက်ကြတာပြောနေလိုက်ကြတာသိတော့အပယ်ကြီးအဘိညာရထားတာကလောဘဒေါသမောဟအဘိညာအကျိုးတရားရုပ်ပေါ်ကမြင်လိုက်တဲ့အကုသို့ကံကုသို့ကံကံရုပ်ပေါ်ကနေပြီးတော့အဘိညာနေရမှန်ပါဗျာနော်ကုသို့ကံရုပ်အကုသို့ကံရုပ်အဲ့ဒီအကျိုးတရားသင်္ခါရဒုက္ခပေါ်ကနေပြီးတော့လောဘဒေါသမောဟအဘိညာဆုံးမှုရမှန်ပါဗျာအသာဤအကျိုးတရားရုပ်ပေါ်ကလောဘဒေါသမောဟအဘိညာဆုံးမှုရမှန်ပါဗျာနှခမ်းပေါက်ကလည်းရသည်မှန်ပါနော်မှန်ပါအဲ့တော့နှခမ်းပေါက်ကလည်းအနတ်နဲ့နှခမ်းနဲ့ထိမှန်လိုက်တဲ့ကြာပွေးရင်ပွေးတယ်လို့တည်ကြည်တဲ့စိတ်ကလေးကသမာဓိမှန်ပါဗျာပုတ်ရင်ပုတ်တယ်လို့တည်ကြည်တဲ့သမာဓိစိတ်မှန်ပါဗျာတည်ကြည်နေမပြောင်းတော့ဘူးပုတ်တာကနေပြီးတော့မှပွေးတယ်လို့ပြောင်းနိုင်လားမပြောင်းနိုင်ပါဘူးပွေးတာကနေပြီးပုတ်တယ်လို့ပြောင်းနိုင်လားမပြောင်းနိုင်ပါဘူးမပြောင်းမဲ့တည်ကြည်တဲ့သမာဓိတည်ကြည်နေတဲ့သမာဓိမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဖြစ်နေတော့ဇာမပါမလာဘူးလားဇာမပါပါပါဗျာအဲ့ဒီအနတ်ဤအကျိုးတရားရုပ်ပေါ်မှာလက္ခဏာရုပ်လက္ခဏာနာဖောက်ပြန်တတ်တဲ့သဘောခံစားတတ်တဲ့သဘောလက္ခဏာရုပ်လက္ခဏာနာလောင်ကျွမ်းလာတယ်မှန်ပါဗျာ။ဇာကလောင်ကျွမ်းလိုက်ပြီ။ဇာကလောင်ကျွမ်းလိုက်ပါ။အဘိညာဉ်ကပါလာပြီ။မှန်ပါ။ဘယ်အဘိညာဉ်ရတယ်လဲ။အနတ်ဤအကျိုးတရားရုပ်ပေါ်မှာလောဘကဲကြိုက်နေတဲ့အနတ်လေးနားလိုက်တော့သာယာတယ်လောဘ။မှန်ပါဗျာ။မကြိုက်မနေတဲ့အနတ်ကိုနားလိုက်တော့မနာကျင်တဲ့ဒေါသ။မှန်ပါဗျာ။အဲ့ဒီအနတ်ဤအကျိုးတရားသင်္ခါရယူပက်ခန္ဓာအနတ်ရဲ့အကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာလိုက်တော့ဒုက္ခသစ္စာအမှန်မမြင်လို့မှန်ပါဗျာမောဟဖုံးလွှမ်းခြင်းကြောင့်အကုသို့ကံကုသို့ကံနှစ်ပါးကိုမသိလို့မှန်ပါဗျာအကုသို့ကံယုတ်ကုသို့ကံယုတ်ကိုမသိလို့မှန်ပါမသိခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်အနတ်ဤအကျိုးတရားယုတ်ပေါ်မှာလောဘကဲ့အဘိညာဉ်ဒေါသရဲ့အဘိညာဉ်မောဟရဲ့အဘိညာဉ်မရဘူးလားရပါတယ်ဗျာရတော့ပြန်ပြီပုရုဇဉ်များဟာမျက်စိပေါက်ကလည်းအကျိုးသင်္ခါရရုပ်ပေါ်ကယူပက်ခန္ဓာအကျိုးသင်္ခါရရုပ်ပေါ်ကလောဘဒေါသမောဟအပင်ရှင်ဆုံးမှုရတယ်ရပါပါဘုရားနားတဲ့အသာနဲ့ကြားလိုက်တဲ့ကအသာဤအကျိုးသင်္ခါရဒုက္ခသစ္စာအကျိုးတရားပေါ်ကနေပြီးလောဘဒေါသမောဟအပင်ရှင်ရမှန်ပါဘုရားနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးတရားရုပ်ပေါ်မှာသင်္ခါရဒုက္ခအကျိုးတရားပေါ်ကမှန်ပါဘု
လောဘဒေါသမောဟအဘိညာဉ်သုံးခုရပါပါဗျာလျာနဲ့ရတာနဲ့စားပြပြီတခါကြီးချိုတာလေးစားတော့ချိုတယ်လို့သိတာပဲပါပါဗျာနားချိုတာလေးစားတော့ပါပါဟင်းွက်ထဲမြင်လိုက်တယ်ကွာမြင်လိုက်တယ်ကွာရတာဤရုပ်လက္ခဏာရုပ်ကိုမပေါ်ဘူးပါပါမြင်လိုက်တယ်ကွာကျက်သားဟင်းပါပါဗျာမြင်လိုက်တယ်ကွာဝက်သားဟင်းပါပါဗျာဝက်သားဟင်းနားပါသားပြင်းတာသားလေးပါဗျာဦးစင်လည်းနေနေကင်းရတော့ဟိုကပြန်လာတော့တကကြီးရဲ့ဟိုကလည်းစားလာခဲ့တာပါစားလာခဲ့တော့တခါတည်းသုတ်တန်ဆရာတော်ကနေပြီးကဲအစွန်ချိန်ကြပါပြီဘုရားစားပါဆိုတော့အကြိုက်မတွေ့သေးတော့ဘူးအကြိုက်လည်းတွေ့တာပဲပါအကြိုက်တွေ့တာပြောနေပဲပါဗျာကတဲ့ချင်းပါဗျာကတဲ့ချင်းကတဲ့ချင်းပါအကြိုက်တွေ့တာအကြိုက်တွေ့ကတဲ့ချင်းမြင်တာပဲတကကြီးဟောမြင်မြင်လဲကွာဒီမဲ့ဟာဘွာတော့ကတဲ့ချင်းပဲမှန်ပါဗျာကိုယ်လည်းကတဲ့ချင်းအချင်းကြိုက်တာကိုမှန်ပါကတဲ့ချင်းမြင်တာလည်းတကကြီးကတဲ့ချင်းပေါ်မှာသမာဓိတည်ကြည်တယ်ကကြီးအကြောင်းခန္ဓာမှန်ပါအကြောင်းခန္ဓာပါဗျာနော်အကြောင်းခန္ဓာသဘောပေါက်အောင်လို့သဘောကိုပြောချင်လို့မှန်ပါဗျာပြင်မဲ့အကြောင်းခန္ဓာအကြောင်းခန္ဓာအဲ့တော့ခမုံဆရာတော်တို့ခမုံဆရာတော်များလေနေကင်းကတုန်းကဦးမင်းကပြောတယ်တရားနဲ့ဖြတ်ဟောမနော်မှန်ပါနေကင်းကပြောတာအမဲနဲ့မျက်ပြင်ကကြတော့တကတရားကိုလှမ်းပြောတယ်မှန်ဦးဒင်းတော့ကြက်သိမ့်ထားလိုက်တာပါပါဘယ်လိုလဲဒကာတရားကိုလှမ်းပြောနက်ဖြင်ကဟေးတဲ့မယန်းသီးသုတ်မယန်းသီးသုတ်တဲ့ပါပါဗျာအဲ့တော့ခမုံဆရာတော်ဟာမယန်းသီးပေါ်မှာတည်ကြည်တဲ့ခမာရီပါပါဗျာဒါအကြောင်းခံပြောတာပါသူအမြင်ပြောတာဟုတ်ဘူးငါအကြောင်းခံပြောတာအကြောင်းခံပြောတာခမုံဆရာတော်ဟာစားကြိုက်မှာမယန်းသီးသုတ်ကိုတခါတည်းကိုသူမြင်လိုက်တဲ့ကွာမယန်းသီးသုတ်ကိုတည်ကြည်နေတဲ့ခမာရီပါပါဗျာမယန်းသီးသုတ်ပေါ်ကနေပြီးရုပ်ဤရတာဤရုပ်ဟာပြောင်းလဲဖောက်ပြန်တတ်တဲ့သဘောခံစားတတ်တဲ့နာဤလက္ခဏာရုပ်ဤလက္ခဏာလက္ခဏာရုပ်လက္ခဏာနာမသိဘဲနဲ့ဇာတ်လောင်ကျွမ်းထားတာဇာတ်လောင်ကျွမ်းဖြစ်လိုက်ပါဗျာဟောအဘိညာဉ်သုံးခုရတယ်ခမုံဆရာတော်မှန်ပါဗျာလောဘကအဘိညာဉ်မှန်ပါဗျာဒေါသရဲ့အဘိညာဉ်မှန်ပါဗျာအဲ့ဒီခြင်နာလေးစားလိုက်တော့တကကြီးမဝတင်တော့လောဘဖြစ်နေတာပဲလောဘကအဘိညာဉ်စားတယ်ဝတယ်ဝတယ်မစားခြင်းနဲ့ဒေါသမဖြစ်ဘူးလားလက်ဦးတော့ကတခါတော့မဝခင်တော့လောဘမှန်ပါဗျာစားပြီးလို့ဝတဲ့ခါတော့မစားခြင်းနဲ့ဒေါသမှန်ပါဗျာအဲ့ဒီရတာဤမယားသည့်ဘုတ်ပေါ်ကခမောင်ဆရာတော်ဟာလောဘကဲ့အဘိညာဉ်မှန်ပါဗျာဒေါသရဲ့အဘိညာဉ်မှန်ပါအဲ့ဒီလောဘကဲ့အဘိညာဉ်ဒေါသရဲ့အဘိညာဉ်ဖြစ်တာဘာကြောင့်ဖြစ်တယ်လဲမှန်ပါအကြောင်းပြန်ရှာလိုက်တော့လက္ခဏာယုတ်လက္ခဏာနာမသိလို့မှန်ပါပြဉ္စပရမမကွဲလို့နာဤအာယုံတော့ဖြစ်နေတဲ့ဥပါဒါယုတ်မသိလို့မောဟဘောဝဉ္ဇဉ်ကြောင့်ယတာဤအကျိုးတရားရုပ်ပေါ်ကလောဘဒေါသမောဟအဘိညာဉ်သုံးခုရတယ်မှန်ပါဒါခမုံဆရာတော်အကြောင်းခံပြောတာပါနဲ့အကြောင်းခံတာပါခမုံဆရာတော်ဒီလိုတော့စားမှာဟုတ်ပါဘူးမဟုတ်ပါဘူးအဲ့တော့ကိုနဲ့အတွေ့နဲ့ထိမှန်များပြီတခါကြီးမှန်ပါဗျာကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါမှာတင်းရင်တင်းတယ်လို့သိပြန်တာပဲတောင်းရင်တောင်းတယ်လို့သိတယ်ထုံရင်ထုံတယ်လို့သိတယ်အေးရင်အေးတယ်လို့သိတယ်ပူရင်ပူတယ်လို့သိတယ်ရရင်ရတယ်လို့သိတယ်ညောင်းရင်ညောင်းတယ်လို့သိတယ်တမာရီသိမနေဘူးလားပူတာကနေပြီးပြောင်းနိုင်သလားမပြောင်းနိုင်ပါဘူးပူတာပဲသိဒါအကျိုးတရားတွေသိတာအကျိုးတရားတွေပေါ်မနေဘူးလားပေါ်နေပါရဲ့ဗျာဒွါရ6ပေါက်6တကားကနေပြီးမြင်တဲ့ပေါ်မှာအကျိုးတရားပေါ်နေအကျိုးတရားသိတော့အကျိုးတရားပေါ်ရနားပေါက်ကလည်းအကျိုးတရားသိတော့အကျိုးတရားပေါ်နှခေါင်းပေါက်ကအကျိုးတရားသိတော့အကျိုးတရားပေါ်လျာပေါက်ကစားကြိုက်မှာအကျိုးတရားသိတော့အကျိုးတရားပေါ်ပါပါဗျာကိုနဲ့အတွေ့နဲ့ထိမှန်လိုက်ကတင်းရင်တင်းတယ်လို့သိတာပါပါဗျာငကုံတော့ကတင်းတာသိတာကိုငကုံတော့ကတင်းတာလည်းမသိဘူးလားတောက်တာရောထုံတာရောအောက်တာရောလူတင်ပေးရတဲ့အသိမဟုတ်အကျိုးတရားလို့ခေါ်တယ်ဥပါဒံတရားခေါ်ပါဒါတွေကအယူမအမမအသိမတကယ်ရှိတဲ့တရားတွေမဟုတ်ဘူးပူတာကတကယ်ရှိတာမဟုတ်ဘူးအေးတာကတကယ်ရှိတာမဟုတ်ဘူးမရှိတဲ့တရားတွေကိုလျှောက်ပြီးသိတယ်အဲ့ဒီပေါ်မှာတည်ကြည်တဲ့သမာဓိကပူတာကနေပြီးတော့ကြိုက်တယ်လို့ပြောနိုင်တာမပြောနိုင်ဘူးကြိုက်တာကနေပြီးပူတယ်လို့ပြောနိုင်တာမပြောနိုင်ပါဘူးပူလို့ရှင်ပုဂ္ဂိုလ်ဒီအစ္ဆတတဏ္ဍာနဲ့ကဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ခါမှာတင်းရင်တင်းတယ်လို့သိတဲ့စိတ်တောက်ရင်တောက်တယ်လို့သိတဲ့စိတ်ထုံရင်ထုံတယ်လို့သိတဲ့စိတ်ကြက်ရင်ကြက်တယ်လို့သိတဲ့စိတ်အေးရင်အေးတယ်လို့သိတဲ့စိတ်ရားရင်ရားတယ်လို့သိတဲ့စိတ်ညောင်းရင်ညောင်းတယ်လို့သိတဲ့စိတ်အဲ့ဒီစိတ်ကတည်ကြည်နေတဲ့သမာဓိမဖြစ်ဘူးလားဖြစ်ပါတော့ဗျာအဲ့ဒီအစ္ဆတတဏ္ဍာကဒုက္ခဝေဒနာဘောကနေပြီးတော့တည်ကြည်တဲ့သမာဓိကြောင့်ဇာတာပါလားဇာတာဘာကိုလောင်ကျွမ်းထားကလေးတဲ့သမာဓိသာအဘိညာဉ်မှန်ပါဇာတာဘာလောင်ကျွမ်းလဲအဲ့ဒီဒုက္ခဝေဒနာဘောက
နေပြီးတော့လက္ခဏာယုတ်လက္ခဏာနံကိုဇာကလောင်ကျွမ်းပလိုက်မှန်ပါဗျာအဝိဇ္ဇာဇာကလောင်ကျွမ်းပလိုက်တာဘာလို့အဝိဇ္ဇာဇာကဘာလောင်ကျွမ်းလဲလက္ခဏာယုတ်လက္ခဏာနံကိုလောင်ကျွမ်းတယ်မှန်ပါဗျာအဝိဇ္ဇာဇာမှန်ပါအဝိဇ္ဇာအဘိညာဉ်မှန်ပါအဝိဇ္ဇာအဘိညာဉ်ကအတွေ့ဤအကျိုးတရားယုတ်ပေါ်မှာမှန်ပါကြိုင်းနစ်သက်တဲ့အတွေ့လေးတွေ့လိုက်တော့သာယာနစ်သက်တဲ့လောဘကဲအဘိညာဉ်မှန်ပါဗျာအစ္ဆတ္တသဏ္ဍာန်ကညောင်းနေညာတယ်ဆိုတော့မထိုင်နိုင်ဘူးကွာတို့တော့ညောင်းနေကြိုက်တယ်ဆိုတော့ဒေါသရဲ့အဘိညာဉ်မှန်ပါဗျာအဲ့ဒီလောဘကဲဒေါသရဲ့အဘိညာဉ်ဖြစ်တာဘာကြောင့်ဒီစိတ်နှစ်စိတ်ဖြစ်တယ်လဲပြန်ရှာလိုက်တော့အတွေ့ဤအကျိုးတရားဒုက္ခသစ္စာသင်္ခါရဒုက္ခအကျိုးတရားဒုက္ခသစ္စာမသိလို့မှန်ပါဗျာပညာပရမမကွဲလို့နာဣအာရုံနောက်ဖြစ်နေတဲ့ဥပါဒာယုတ်အတိတ်ကအပုဒ်ကိုကံယုတ်ကုဒ်ကိုကံယုတ်ကိုမသိလို့မှန်ပါဗျာပညာပရမမကွဲခြင်းကြောင့်မှန်ပါလက်သမုဒိသစ္စာပရမသစ္စာနှစ်နယ်ကံနဲ့ကတ္တာမကွဲလို့မှန်ပါမောဟထုံးလွှမ်းခြင်းကြောင့်မှန်ပါအတွေ့ဤအကျိုးတရားယုတ်ပေါ်မှာလောဘရဲ့ဒေါသရဲ့မောဟရဲ့အပေမြင်သုံးရမှန်ပါဗျာမရဘူးလားရပါပါဗျာအပေမြင်သုံးဖို့လေမှန်ပါဗျာအမေရင်တော့ရပါတယ်ရပါပါဗျာမနှောင်းနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်ပြန်ထွန်းနေတူသွားပဲပါပါဘယ်လိုမနှောင်းဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါမှာပါပါကြိုက်နေသက်တဲ့အသည့်လေးသိလိုက်ပြီဒီကကြီးကောင်းတာလေးပေါ်လာတော့ကောင်းတယ်လို့သိပြန်ပြီကောင်းတာလေးကနေပြီးမကောင်းဘူးလို့စိတ်ကလေးပြောင်းနိုင်သလားမကောင်းပါဗျာမပြောင်းနိုင်မကောင်းတာပေါ်လာပြန်ပြီဒီကကြီးမကောင်းတယ်လို့သိပြန်ပြီမကောင်းတာသိလိုက်တော့ကောင်းတယ်လို့စိတ်ကလေးပြောင်းနိုင်တယ်လားမပြောင်းနိုင်ပါဘူးဗျာအဲ့ဒီတော့ဓမ္မဤအကျိုးတရားယုတ်ပေါ်မှာစိတ်ကလေးတည်ကြည်နေတယ်သမာဓိမတည်ဘူးလားတည်ပါတယ်ဗျာအဲ့ဒီဓမ္မဤအကျိုးတရားယုတ်ပေါ်မှာစိတ်သမာဓိတည်ကြည်တော့ဇာမပါလာတယ်နဲ့ဇာကဘာလို့လောင်ကျွမ်းတာလဲတချို့ပြောနေပြောတာရှိတယ်ဇာဆိုလို့လောင်ကျွမ်းတာလောင်ကျွမ်းတာလောင်ကျွမ်းတာဘာလောင်ကျွမ်းတာလဲပြောစမ်းဆိုတော့ဘာမှမလည်းမသိဘူးမှန်ပါဗျာနော်ရချတော့မပြောဘူးဒီမှာဦးလင်းရှိလာပေးရင်မင်းပါအမလာတော့မမင်းနဲ့မင်းမှာသံပါလောင်ကျွမ်းတာလေမက်ကဘာကိုလောင်ကျွမ်းတာလဲနော်မက်ဆံရထားပြီဆိုဘာကိုလောင်ကျွမ်းတယ်လဲအပုဒ်ကိုဇံရထားပြီဆိုဘာကိုလောင်ကျွမ်းတာလဲလောင်ကျွမ်းတဲ့သဘောတရားကိုပြောပြသားမှာဆိုတော့သဘောကိုပြောဆိုတော့မပြောဘူးအဲ့တော့စိတ်တွေတော့ဘုံသိတယ်သဘောတော့ဘုံသိတယ်အဲ့တော့မနှောင်းတဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အခါမှာကောင်းတာလေးပေါ်တော့ကောင်းတယ်လို့စိတ်ကလေးကတည်ကြည်တယ်ဓမ္မရီမကောင်းတာပေါ်တော့မကောင်းတဲ့အပေါ်မှာတည်ကြည်တဲ့စိတ်ကဓမ္မရီပြောင်းလို့မပြောင်းတော့ဘူးဓမ္မရီတည်မနေဘူးလားအဲ့ဒီဓမ္မရီတည်ကြောက်ဇာမပါလာဘယ်ဇာပါလာတဲ့လေအဝိဇ္ဇာဇာဘာကိုလောင်ကျွမ်းလိုက်ကလေးတဲ့အဲ့ဒီဓမ္မဤအကျိုးတရားရုပ်ပေါ်မှာလက္ခဏာရုပ်လက္ခဏာနံကိုလောင်ကျွမ်းတာလောင်ကျွမ်းပလိုက်ဇာကလောင်ကျွမ်းတယ်တည်ကြည်တာကကောင်းတာမကောင်းတာပေါ်တည်ကြည်တယ်ဓမ္မရီကဇာကပါလဲတဲ့လက္ခဏာယုတ်လက္ခဏာနာလောင်ကျွမ်းပလိုက်မှန်ပါဗျာနော်အဘိညာဉ်ကပါလဲကောင်းတာပေါ်လာတော့လောဘမှန်ပါအဘိညာဉ်မကောင်းတာပေါ်လာတော့မလိုချင်တဲ့ဒေါသအဘိညာဉ်အဲ့ဒီလောဘနဲ့ဒေါသအဘိညာဉ်နှစ်စိတ်ဖြစ်တာဘာကြောင့်လဲတဲ့အတိတ်ကကံအကြောင်းတရားကြောင့်ကုသိုလ်ကံကြောင့်ကံယုတ်အကုသိုလ်ကံယုတ်ကုသိုလ်ကံယုတ်နှစ်ကံကိုမသိခြင်းကြောင့်မောဟဖုံးဝန်းခြင်းကြောင့်ပစ္စုပ္ပန်မှာအကုသို့ကံယုတ်ကုသို့ကံယုတ်နှစ်ပါးကိုမတိခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်လောဘကဲအဘိညာဉ်ဒေါသအဘိညာဉ်မောဟအဘိညာဉ်အဘိညာဉ်သုံးခုမရောက်လားရပါတယ်ဗျာအဲပုရုဇဉ်များဟာယောဂါတွေဖြစ်ကုန်ပြီတကယ်နော်မျက်စိကမြင်လိုက်တဲ့ခြင်းကယူရောလောဘကဲကိလေသာပါပါဗျာယောဂါတွေလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါအဲ့ဒီယောဂါတွေဖြစ်နေပြီဆိုလို့ရှင်တကားကြီးဒီယောဂါရည်ဖြစ်နေလောဘကဲယောဂါရယ်ဒေါသယောဂါမောဟယောဂါဒွါရ6ပေါက်က6ကားကနေပြီးညာနဲ့အလံနဲ့ကြားလိုက်တဲ့အခါအလံဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါရယ်ဒေါသရဲ့ယောဂါမောဟရဲ့ယောဂါနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါလျာနဲ့ရာလာနဲ့စားလိုက်တဲ့အချိန်ကရာဟာဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါအဲ့ဒီယောဂါတွေဖြစ်မနေဘူးလားအဲ့ဒီယောဂါတွေဟာပြည်သူဆေးရုံကြီးဆေးပုလို့မရဘူးပြုံးပါပါဗျာ
မရဘူးအဲ့ဒါဖေးမြန်မြန်ကုကြသုတ်တန်ကြောင့်လာကုကြဖေးကုနေတယ်သုတ်တန်ကြောင့်ကဖေးကုကြီးကုအဲသုတ်တန်ဖျားတော်ကြီးဖေးကုပေးနေပြီအဲ့ဒါအလင်းအမြန်လာပြီးတော့ယောဂါတွေပြောင်းကုကြတော့ယောဂါတွေမှပြောင်းမကုလို့ရှိရင်အဘိညာဉ်ကိုကိုရတဲ့အဘိညာဉ်ကိုသွားလိုက်ရိုင်တဲ့ဘက်လဲသွားလိုက်ရိုင်တဲ့ဘက်လဲမှာကတော့ကျင်းနေတယ်နော်မြင်တဲ့ကောင်ကအကုသို့ကာယုတ်ကုသို့ကာယုတ်ဒီနှစ်ပါးပဲမြင်တယ်။ဖြစ်ပြင်ကိုမမြင်ကောမမြင်ဘူး။မက်ကုသို့ကာယုတ်ကိုမမြင်ဘူး။နော်မက်ကုသို့ကာယုတ်မြင်မှမက်ကုသို့ရှိသွားတယ်။အကုသို့ကာယုတ်အကုသို့ကာယုတ်ကုသို့ကာယုတ်ရှိရှိရင်ဘုံလုံးမှလဲမယ်။နော်အဲ့ဒါကြောင့်မလို့ပုရုဇင်များဟာသမာဓိသာအမြင်ရတယ်။ရိုင်းတဲ့ဘက်လဲမယ်။အဲ့တော့ပုရုဇင်ဤသမာဓိသာအမြင်ကပါလေတဲ့ပြစ္ဆုတ်ပါအမြင်စိတ်သုံးသိရမလို့လား။မြင်လိုက်တဲ့အချင်းရဲ့အကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအမြင်သုံးခုကအကြောင်းသမုဒိယသစ္စာ။မှန်ပါဗျာ။သစ္စာတတ်ပြီ။သစ္စာတတ်ပါဗျာ။ဒါစာတွေကသစ္စာတတ်နေတာမဟုတ်ဘူး။ပြစ္ဆုတ်ပါသစ္စာကလေးတတ်တာ။နော်။မြင်လိုက်တဲ့အချင်းကအကျိုးတရားရုပ်ပေါ်ကနေပြီးတော့ယုံလည်းမသိနာလည်းမသိလက္ခဏာယုတ်လက္ခဏာနာလည်းမသိဥပါဒာစိတ်ဥပါဒာယုတ်လည်းမသိအကုသို့ကံယုတ်ကုသို့ကံယုတ်လည်းမသိကံကတ္တမခွဲခြင်းကြောင့်ဘို့လို့မျက်စိနဲ့မြင်လိုက်ရင်အကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟအကြောင်းသုံးခုပေါ်ကမှန်ပါပါဗျာအကြောင်းသုံးခုပေါ်တော့အကျိုးပေါ်ကနေပြီးအကြောင်းပေါ်မှန်ပါဗျာအခုမြင်နေတဲ့အကျိုးတရားကြီးအတိတ်ကဒါနသီလသမထအကြောင်းတရားကြောင့်အခုအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာကြီးမဟုတ်လားမှန်ပါဗျာအဲ့ဒီမြင်လိုက်တဲ့ယူပက်ခန္ဓာအကျိုးသင်္ခါရဒုက္ခကြီးပေါ်ကနေပြီးတော့အကြောင်းတို့ပေါ်ကြတယ်မှန်ပါဗျာအနာကကူညှောမဲ့မှန်ပါအနာကကူတော့မှန်ပါဗျာအတိတ်ကအကြောင်းပြည့်စုံပါအခုညှောတော့မယ်တကယ်ကြီးမှန်ပါဗျာအတိတ်ကလာတော့ကဒီကာယုတ်တွေအခုမြင်နေတာကာယုတ်တွေကာယုတ်တွေပါဗျာအတိတ်ကဒါနသီလသမထမှန်ပါစေရဏအကြောင်းသုံးခုကြောင့်မလို့အကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာကြီးလာရ။ယုတ်ပက္ခန္ဓာဝေဒနာသင်ညာသင်္ခါရဝေခြင်းနာခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးလာပြီးတော့အခုဖြစ်နေတယ်မဟုတ်လား။သင်္ခါရဒုက္ခကြီး။မြင်နေတာဒါယုတ်ပက္ခန္ဓာကြီးမဟုတ်လား။အဲ့ဒီမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းအခြင်းရဲ့ယုတ်ပက္ခန္ဓာအတန်ရဲ့ယုတ်ပက္ခန္ဓာအနတ်ရဲ့ယုတ်ပက္ခန္ဓာရတာယုတ်တဲ့ယုတ်ပက္ခန္ဓာအတွေ့ယုတ်တဲ့ယုတ်ပက္ခန္ဓာဓမ္မယုတ်တဲ့ယုတ်ပက္ခန္ဓာယုတ်ပက္ခန္ဓာယုတ်ပေါ်ကနေပြီးတော့အကြောင်းစေရနာသုံးခုအပင်ရှင်သုံးခုရကြတယ်။မြင်လိုက်တဲ့အချင်းရဲ့အကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်ကြားလိုက်တဲ့အသာဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်နှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချင်းကအနာဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်လျာနေရသာနဲ့စားလိုက်တဲ့အချင်းကရပါဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်ကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အချင်းကအတွင်းဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချင်းကဓမ္မဤအကျိုးတရားယုတ်ပေါ်ကနေပြီးလောဘဒေါသမောဟစိတ်အဲ့ဒီပစ္စုပ္ပန်သစ္စာကလေးမြင်လိုက်တဲ့ယုတ်ဤယူပက်ခန္ဓာအကျိုးတရားယုတ်ပေါ်ကနေပြီးလောဘဒေါသမောဟစေတနာသုံးခုအကြောင်းပေါ်နေပေါ်နေပါပဲမပေါ့ဘူးလားမြင်လိုက်တဲ့စေတနာသုံးခုသမုဒိယတစ္ဆာမှန်ပါဗျာနော်ကြားလိုက်တဲ့အသံပေါ်မှာလောဘဒေါသမောဟသမုဒိယတစ္ဆာအကြောင်းသမုဒိယတစ္ဆာမြင်လိုက်တဲ့မျက်စိကမြင်လိုက်ရင်လောဘအကြောင်းသမုဒိယဒေါသအကြောင်းသမုဒိယမောဟအကြောင်းသမုဒိယကြားလိုက်တဲ့အသာဤအကျိုးတရားရုပ်ပေါ်မှာလောဘအကြောင်းသမုဒိယတစ္ဆာဒေါသအကြောင်းသမုဒိယတစ္ဆာမောဟအကြောင်းသမုဒိယတစ္ဆာဘာသာလို့ပြောတာသာမပါဘူးတစ္ဆာကိုဘာသာလို့ပြောနေတာနော်သဘောပေါက်အောင်ပြောတယ်သမာဓိကလည်းကောင်းပြီလေသုတ်တာမှွေထားတာသုတ်တာဆရာတော်တော့ဝါတွင်းနေမှွေထားပြီဒီမှာသမာဓိကောင်းတယ်သမာဓိရှိမှလည်းနာတတ်တယ်ဥပဇင်းတရားကသမာဓိရှိတဲ့ပုဂ္ဂိုလ်မှနာတတ်တာသမာဓိမရှိလို့ကတော့ဘာဒီဟောနေလေပါဠိလည်းမပါဘူးလို့ဒီလိုပြောနေပြောတာရှိတယ်ရှင်သိစေဟာပင်ကြီးရွှေခွက်ထဲကိုလောက်ထည့်လိုက်ရင်ဘယ်တော့မှမယုံဘူးမှန်ပါဗျာကြီးဗလားတံဗလားနဲ့ထည့်လိုက်လို့ရှိရင်တော့ရိုးကြသွားရိုးကြသွားအဲ့တော့သိရှင်သိစေဟာပင်ကြီးရွှေခွက်ထဲကိုထည့်မှာမှန်ပါဦးစင်းဟောတဲ့တရားလဲသမာဓိရှိတဲ့ပုဂ္ဂိုလ်မှနားနိုင်တယ်မှန်ပါဗျာသမာဓိမရှိတဲ့ပုဂ္ဂိုလ်နားကိုမနာတတ်ဘူးသိလည်းမသိဘူးနော်သဘောလည်းမပေါက်ဘူးအဲ့ဒီတော့ဒွါရ6ပေါက်6ဒကားကနေပြီဒကားကြီးမြတ်ကြီးကလည်းမြင်လိုက်တဲ့အချင်းကအကြောင်းသမုဒိယသစ္စာလောဘဒေါသမောဟနာနဲ့အတန်နဲ့ကြားလိုက်တဲ့အချင်းကအတန်ဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချင်းကအနာဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာလျာနဲ့ယာတာနဲ့စားလိုက်တဲ့အချင်းကယာတာဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချင်းကအတွေ့ဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာဘုရားရှင်ကပြစ္ဆုတ်ပံဒွာယ6ပေါက်ကပြစ္ဆုတ်ပံကိုသ
ဗမုဒိယသစ္စာတတ်တယ်ခမောင်ဆရာတော်ကသွေးထွက်တာတတ်တယ်မှန်ပါဗျာနော်ဩမစင်ကပြစ္ဆုတ်ပံသစ္စာသဘောတတ်တယ်မှန်ပါဗျာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်ကလောဘစိတ်ဒေါသစိတ်မောဟစိတ်အကြောင်းသမုဒိယသစ္စာအနာဂတ်ကကုန်လို့သိလို့ရှိရင်လောဘစိတ်နဲ့ချုပ်ရင်ပိတ်တာခန္ဓာ၅ပါးဒုက္ခသစ္စာဒေါသစိတ်နဲ့ချုပ်လိုက်မယ်ဆိုလို့ရှိရင်အကျိုးတရားငရဲခန္ဓာ၅ပါးဒုက္ခသစ္စာမောဟစိတ်နဲ့ချုပ်လိုက်ပြီဆိုလို့ရှိရင်အနာဂတ်ကာလကံကုန်လို့မောဟစိတ်နဲ့ချုပ်လိုက်ပြီဆိုရင်တိဋ္ဌာခန္ဓာဒုက္ခသစ္စာအကျိုးတရားအတိတ်ကအကြောင်းကဒါနသီလအကြောင်းတရားအခုပြစ္ဆုတ်ပါကာလခန္ဓာ၅ပါးအကျိုးတရားဒုက္ခသစ္စာအဲဒီယူပက်ခန္ဓာခန္ဓာ၅ပါးယူပက်ခန္ဓာဘောကနေပြီးအကြောင်းလောဘဒေါသမောဟအကြောင်းသမုဒယသစ္စာအနာဂတ်ကာလအပေလေးပါခင်းမူဟာကပိတ္တာရဲ့တိဋ္ဌာရဲ့ငရဲရဲ့သင်္ခါရဒုက္ခအကျိုးတရားဒုက္ခသစ္စာအဲဒီတော့ပုထုဇဉ်ဟာသမာဓိသာအပေဉ္ဉ္ယနေတော့ ద్వార 6ပါးချောတကားကနေပြီးပြစ္ဆုတ်ပါအကြောင်းစေရနာကအကျိုးတရားဘောကယူပက်ခန္ဓာအကျိုးတရားဒီဘောကနေပြီးလောဘဒေါသမောဟစေရနာအကြောင်းသမုဒိယသစ္စာအကြောင်းသမုဒိယသစ္စာအနာဂတ်ကာလကြအကျိုးတရားသင်္ခါရဒုက္ခဘာကြောင့်လဲတဲ့အကျိုးတရားတွေမှသူချုပ်အောင်မှသူမလုပ်ပဲမြင်တဲ့ကောင်ကမိမအကျိုးတရားကိုသူမြင်နေအကျိုးတရားမိမရဲ့လို့ခေါ်သမုတ်တဲ့အကျိုးတရားယောက်ျားရဲ့လို့ခေါ်သမုတ်တဲ့အကျိုးတရားအဲ့ဒီအကျိုးတရားကိုသူချုပ်မသွားဘူးချက်မချုပ်တော့ဒီအကျိုးတရားမချုပ်တော့အကြောင်းပေါ်တယ်အကြောင်းပေါ်ပြီပါဗျာအကျိုးတရားချုပ်မှအကြောင်းချုပ်ပါပါဗျာအကြောင်းချုပ်မှအကျိုးချုပ်ပါပါဗျာနော်အကြောင်းတရားကဘာလဲလောဘဒေါသမောဟအကြောင်းအခုအကျိုးတရားဘောကဒီအကြောင်းပေါ်တယ်အတိတ်ကဒါနသီလသမထအကြောင်းအခုခန္ဓာ၅ပါးအကျိုးတရားဒီခန္ဓာ၅ပါးအကျိုးတရားကနေပြီးမြင်လိုက်တဲ့ယူပက်ခန္ဓာအကျိုးတရားဘောကနေပြီးလောဘဒေါသမောဟအကျိုးအကြောင်းတရားအဲ့ဒီအကြောင်းတရားဖြစ်နေအနာဂတ်ကာလသင်္ခါရဒုက္ခအကျိုးတရားဒုက္ခသစ္စာပုရုဇဉ်များဟာသမာဓိသာအဘိညာဉ်သမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးမရောက်လားရပါပါဗျာအဲပုရုဇဉ်များဟာအကြောင်းသမုဒိယကအကျိုးတရားဘောကလောဘဒေါသမောဟအကြောင်းသမုဒိယသစ္စာအဘိညာဉ်ရအနာဂတ်ကံကုန်လို့ရှိရင်ပိတ္တာရဲ့တိဋ္ဌာရဲ့ငရဲရဲ့ခန္ဓာ၅ပါးသင်္ခါရဒုက္ခအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာမှန်ပါဗျာပုရုဇဉ်ဟာသမုဒိယနဲ့ဒုက္ခမှန်ပါဗျာအကုသို့ကာယုတ်ကုသို့ကာယုတ်ပဲသူဖြစ်နေတယ်မှန်ပါဗျာသစ္စာသစ္စာနှစ်ပါးရသမုဒိယနဲ့ဒုက္ခသမုဒိယနဲ့ဒုက္ခပဲအဲ့ဒီသမုဒိယဒုက္ခအတိတ်ကာလတုန်းကအကြောင်းကဒေါအဲဒါနသီလသမထအကြောင်းသမုဒိယသစ္စာအခုပြစ္ဆုတ်ပါခန္ဓာ၅ပါးယူပက္ခဏဝေဒနာသင်ညာသင်္ခါရဝိညာဉ်လူခန္ဓာ၅ပါးရလာတာကဒုက္ခသစ္စာမှန်ပါဗျာကိုကြီးနာချင်းသိချင်းမကင်းတဲ့ပုဂ္ဂိုလ်ဟာဒုက္ခသစ္စာကြီးပေါ့ဒုက္ခသစ္စာကြီးပါအဲ့ဒီဒုက္ခသစ္စာအကျိုးတရားဘောကနေပြီးတကလောဘဒေါသဘောအကြောင်းတရားပေါ်ပြန်တယ်မှန်ပါသမုဒိယအကြောင်းစေရနာဖြစ်ပြန်အနာဂတ်ကံကုန်လို့ရှိရင်အကျိုးတရားအပေလေးပါဒုက္ခသစ္စာခန္ဓာ၅ပါးအဲ့ဒါကြောင့်မလို့ပုရုဇဉ်တို့မြင်နေမှာမြင်လိုက်ရင်အကြောင်းသမုဒိယသစ္စာအနာဂတ်ကံကုန်လို့ရှိရင်ဒုက္ခသစ္စာသမုဒိယနဲ့ဒုက္ခဒီသစ္စာနှစ်ပါးရတယ်ကဲအရိယသစ္စာပုရုဇဉ်တို့ဤသစ္စာအရိယသစ္စာကဘာလဲတဲ့ဝိပဿနာတရားကျင့်ကြအားထုတ်တဲ့ယောဂီပုဂ္ဂိုလ်မှသိကောင်းတဲ့တရားဒီဝိပဿနာမကျင့်တဲ့ပုဂ္ဂိုလ်သိတယ်ဆိုတာအလကားပြောတာလိမ်ပြောတာညာပြောတာဘာမှမသိဘူးသိတယ်ဆိုတာအလကားပြောတာနဲ့သိညာနဲ့သိလို့ဥစဉ်တော့မသိတာမသိတာပြောတာခမုံဆရာတော်တို့ပြောတာဟောခမုံဆရာတော်ပြောတာဗျာကျုပ်တော့မသိဘူးနော်ခမုံဆရာပြောတာကိုဘာမှမသိပဲသိတာတော့သိတာပြောတယ်စိတ်တွေသဘောတွေကြတော့ခန္ဓာရှားထားတော့ဒါတွေသိတယ်ကိုသိတာကိုပြောတာသက်နေမရှိဘူးသက်နေနဲ့ပြောနေရင်သူများသိတာပါပါဗျာသက်နေနဲ့ကိုပါပါသက်နေသက်နေထူပြောတာကိုမသိတဲ့ဥစ္စာသက်နေထူရတယ်ကိုမမသိတဲ့ဟာသက်နေထူလာတော့ကဲအခုဥပဇင်းမသိတဲ့ဟာကျတော့သုတ်တန်ဆရာတော်လေးဘယ်လိုဟောပါတယ်ဆိုတော့သက်နေပြရတယ်ကျုပ်သိတာမဟုတ်ပါဘူးသုတ်တန်ဆရာတော်ဟောပါတယ်ခမုံဆရာတော်ဟောပါတယ်ဇီးလုံးဆရာတော်ဟောပါတယ်နော်အခုဥပဇင်းပြောတာကတော်သေးတယ်ခမုံဆရာတော်တို့ဇီးလုံးဆရာတော်တို့သုတ်တန်ဆရာတော်တို့ရှိသေးတယ်เนี่ยมาเสียชื่อตูรุมาพอဥစဉ်မမှားဘူးမင်းเสียชื่อရင်ခမုံဆရာတော်ရှိသေးတယ်မှန်ပါသူတို့မေးပါသူတို့မေးသွားမေးအခုရှိတယ်ခမုံဆရာတော်ရှိတယ်သွားမေးသုံးကံဆရာတော်ရှိတယ်သွားမေးဇီးဟုတ်ဆရာတော်ဆရာကြီးရှိတယ်သွားမေးအတုလနန္ဒဆရာတော်ရှိတယ်သွားမေးဖယားတော်သတ်နေသွားမပေးနဲ့ဖယားဖယ်ဖယားသွားမေးမလဲမှန်ပါဖယားမေးလို့မရပါဘူးဖယားမှမရှိဘဲနဲ့ဒီမှာဘယ်လိုလုပ်သွားမေးမလဲမှန်ပါ
အဲအခုဥပဒေပြောတာကဆရာတော်ကြီးတွေရှိတယ်။မှန်ပါဗျာ။သုံးသာဆရာတော်လည်းရှိတယ်။ခမုံဆရာတော်ရှိတယ်။ဒီလုံးဆရာတော်ကြီးရှိတယ်။အတူလာနန္ဒဆရာတော်ကြီးရှိတယ်။သူတို့ဟောတာကြပြောတာကြဥပဒေမှတ်ပြောလို့ဟာခအရှင်ပြသင်းဆရာတော်အရှင်ပြမဟုတ်ဘူး။ဟာကျုပ်ကသူတို့ဟောတာပြောရတာပဲ။အဲ့ဒီမှာသွားမေးကြည့်ပါဆိုလို့ရှိရင်အဲ့ဒါသူတို့အခုရှိတဲ့ဥပဒေကတက်တယ်အဲ့ဒါသူတို့ပေးတာပဲ။ရှိတဲ့တည်းမရှိတဲ့တက်တယ်ကိုတော့မပြနဲ့။ဖယားကဘာဟောတာပဲလို့ဒီလိုမလုံးနဲ့။မရှိတဲ့တည်းကြီးရှိမှာမရှိပဲနဲ့။မရှိတဲ့တရားကိုရှိတယ်လို့တော့မပြောနဲ့။ဖယားကလည်းမရှိဘူးလေ။ဘလို့သွားမေးမလဲ။ဖယားကဒီလိုဆိုတယ်ဆိုဘလို့တက်တယ်ပေးမလဲ။ဘယ်ဖယားကပြောမလဲ။ကောက်ကတာကိုခေါနာကိုကတ္တဘခေါရမဆိုတဲ့ဥစ္စာကပြက်ကုန်ပြီ။နေမှာပရိနေမှာပြုတ်သွားပြီ။အဲ့ဒီဖယားကြီးသက်သေမေးလို့မရဘူး။နော်အခုရှိတဲ့ပုံကိုသက်သေပေးရမှာခမုံဆရာတော်ဟောရင်ခမုံဆရာတော်သက်သေပေးမယ်မှန်ပါဗျာဇီးဦးဆရာတော်ဘုရားကြီးဟောရင်ဇီးဦးဆရာတော်ဘုရားကြီးသက်သေပေးမယ်မှန်ပါဗျာနော်သုံးလံဆရာတော်ပွဲဟောရင်သုံးလံဆရာတော်သက်သေပေးမယ်ဘလို့မှဒီမဲ့အဲအဲ့ဒီပုံကိုဒီအခုရှိတဲ့သွားမေးလို့ရှိရင်သူတို့ဟောရင်လည်းဟုတ်တယ်ပြောမှာပဲမဟုတ်ရင်လည်းမဟုတ်ဘူးပြောတာပဲသူတို့ကလည်းပြောကျုပ်တို့လည်းမသိပါဘူးဗျာဟောသူများပြောတာကြားဆိုလို့ရှိရင်အဲ့ဒါလိုက်အောင်တစ်ချီမှန်ပါဗျာထိုက်လိုက်အောင်မှန်ပါလိုက်လို့လက်စားမဆက်တော့ဘူးမှန်ပါဗျာအဲ့တော့လက်သတ်ပါအောင်လားမသတ်ပါဗျာအဲ့တော့ကိုသိတာကိုပြောမယ်ဆိုလို့ရှိရင်စိတ်ပြောမယ်မှန်ပါစိတ်ပြောတော့မယ်မှန်ပါစိတ်ဟောကိုသိတဲ့တရားပြောတော့မယ်မှန်ပါဗျာဟောတော့မှာနာကိုနာတော့ကစိတ်အစဉ်လေးတွေပြောတဲ့ဥစ္စာလေကိုသိတဲ့တရားကိုစိတ်ကိုသိတဲ့စိတ်ကိုပြောတာမှန်ပါဥပါဒံရုပ်ဥပါဒံစိတ်မှန်ပါမရှိတဲ့ပြညာရုပ်ပြညာတာမှန်ပါဗျာနာမှန်ပါဥပါဒံစိတ်နဲ့ဥပါဒံရုပ်ပေါ်ရဥပါဒံစိတ်ဖြစ်ရင်ဥပါဒံရုပ်ပေါ်ရလက္ခဏာစိတ်ဖြစ်ရင်လက္ခဏာရုပ်ပေါ်ရနော်ပေါ်လို့စင်ကဥပါဒာစိတ်ဖြစ်နေလို့ဥပါဒာရုပ်ပေါ်တာအရိယသူတော်ကောင်းကလက္ခဏာစိတ်ဖြစ်နေတော့လက္ခဏာရုပ်ပေါ်တာအဲ့တော့မလုံးကြဘူးဟာမလီသိန်းတရားကတော့အမလီပြန်မလိုက်တာတို့တော့သက်ဆောင်တော့အေးကောင်းတယ်အသေးတော့သက်ဆောင်သက်သာလေးနဲ့သေးလိုက်မယ်အာရှင်သက်ဆောင်သက်သာနဲ့သေးမယ်နောင်ရဲ့ကဲပါနောင်ရဲ့ကဲမလို့လှိပ်ပြီးအော်ဟဲ့သေးလို့ရှိရင်ဘူးဝေဒနာမှသိနေမှခံနိုင်မယ်နော်ဝေနာကြလို့လှမ်းပြလိုက်တာအခုတော့သက်သာလေးတဲ့တေဂါကြီးဆက်ဆက်ကြတော့ပထဝီအာဘောတေသောဝါရောဓာတ်ကြီးလေးမှမွေကြိုက်တော့မယ်ဆိုတောက်တင်လာပြီးတော့အမလေးတင်လိုက်တာဆိုရင်ဇာနေအပင်ကြီးနေရတော့ဦးမီသွားတော့မယ်လေးဘက်ထောက်ပြီးမိုးစောခိုင်းတော့မယ်တိရစ္ဆာန်ဖြစ်တော့မယ်ပိတ်တာဖြစ်တော့မယ်ငရဲခံရတော့မယ်ဓာတ်ကြီးကိုတော့မသိဘူးအမွေသိန်းတရားကတော့ကြမ်းလိုက်တာအမွေလေးတရားဆိုတာနုညံ့နေတယ်နုညံ့နေမယ်အာကြီးဖရတော်ပြည့်နေတယ်နင်းလာတာကျင်းရတာသဘောဆုံးအောင်လိုက်ကြည့်ရတာသဘောမဆုံးအောင်လိုက်မကြည့်ပဲနဲ့တကကြီးရဲ့ပူဓာလေးစီကြိုက်ခါလေးစီထုံဓာလေးစီလို့ဒါတရားမထင်နဲ့ရတယ်လို့မထင်နဲ့အကျိုးတရားသိနေတာသဘောသိရမှာသဘောသိရပါဗျာနော်သဘောသိရမှာအဲအဲ့တော့သဘောသိဖို့ဟာကိုလက္ခဏာကိုတကတဲ့ကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်မှသိကောင်းတဲ့တရားကြီးကဲဒါဖြင့်တကကြီးပုရုဇဉ်တို့ဤဇာဘေးရင်အရိယတို့ဤဇာဘေးရင်အရိယတို့ဤဇာဘေးရင်ရသမထဝိပဿနာတရားကျင့်ကြံအားထုတ်တဲ့ယောဂီပုဂ္ဂိုလ်နော်ဖယားကဟောထားတယ်တတိပဋ္ဌာန်တရား၄ပါးကတွေ့လို့နေပါရောက်ဆောင်တရားမရှိဘူးလေအဲ့ဒီတော့အခုလာရောက်တဲ့ဒကာတော်မတွေကိုယ်စိတ်ကလေးကိုယ်စိတ်ရမသိဘူးလားသိတော့ပါငါတို့မရှိတဲ့တရားတွေကိုသိသလားဘယ်တတိနဲ့များနေသလဲဒွါရ6ပေါက်6ပကားကနေပြီးတော့ဘယ်တတိနဲ့နေသလဲဆိုတော့ကိုယ်စိတ်ကလေးကိုယ်စိတ်ရသိကြလိမ့်မယ်ကိုယ်စိတ်ကိုသိဖို့အချိန်ကြာလာပြီအခုအားကသုတ်တာဆေးရုံကြီးကိုတက်လာလို့ယောဂါတွေကိုယ်ကိုအချိန်ကြာနေပြီယောဂါမပြောက်ဖ ೇನೆ ယောဂါမကုတ်ဖ ೇನೆ သုံးတန်ဆေးယုံမမလာလို့ယောဂါမပြောက်ဘူးဆိုရင်ကိုချိုးနေရလိမ့်မယ်မှန်ပါဗျာအဲ့ဒါဆေးကုဖို့ဆေးယုံကြီးတော့ဆောက်ပြီးပြီဆောက်ပြီးပါဘုရားမျိုးဆေးယုံကြီးဆောက်ပြီးပြီဆောက်ပြီးပါဆေးယုံကြီးဆောက်ပြီးပါလေသားနဲ့နီးနီးလေးဆေးလာမကုတ်ဘူးဆိုလို့ရှိရင်ကိုယောဂါနဲ့ကိုဆေးမှန်ပါမတတ်နိုင်ပါဘူးမတတ်နိုင်ဘူးကိုယောဂါနဲ့ကိုဆေးပဲနော်ကိုယောဂါနဲ့ကိုဆေးပေါ့အဲ့ဒါဘုရားဟောထားတယ်မှန်ပါယောဂါကုဖို့ပါနော်လက်နဲ့ဒီအမျိုးမျိုးထားအမျိုးမျိုးရှိပါနော်ဖေးပါဖေးတယ်ပါဘိုက်တဲ့ကအသေးလေးအဆုပ်တွေတခါတည်းဦးတွေပါတွေဖြတ်ကူဖို့ဟာတဲ့အဲဒါလက်နဲ့ကောင်းတယ်လားထားပါတယ်ခင်ဗျာဝင်းနေချုပ်လို့ရှိရင်လည်းပိုက်တွေမထားဘူးလားထားပါတယ်ခင်ဗျာခေါင်းကိုက်လို့ရှိရင်ရောဖေးထားဖေးထားပါခင်ဗျာယောဂအမျိုးမျိုးကုသနိုင်တဲ့လောကမှာဆိုလို့ရှိရင်ပြည်သူဆေးရင်မှာအမျိုးပြည်သူဆေးရုံမှာအမျိုးမျိုးထားတယ်ရုပ်ကုတဲ့ဆေးရုံပါနော်နာဝေဒနာနာယောဂါကုတဲ့သေယုံကလည်းအမျိုးမျိုးထားတယ်ဘုရားကနော်သေမျိုးမျိုးရှိတယ်သေမျိုးမျိုးကဒီမဲ့လက်နဲ့ကောင်းကဘာထားလဲတဲ့ကာယသတိဝေဒနာသတိသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မသတိသတိပဋ္ဌာန်တရား၄ပါကာယသတိကာယ ानु ပါဒနာပုဒ္ဒါဆရာတော်တို့ခမုံဆရာတော်တို့ပြောတာက
ကာယ ानु ပသနာကာယတတိပဋ္ဌာန်းနဲ့ပြောင်းပြန်ကြီးကာယတတိပြီးမှကာယ ानु ပသနာ ानु ပသနာဆိုတော့ဘာမှလည်းမသိဘူးနော်ကာယတတိကာယ ानु ပသနာဝေဒနာတတိဝေဒနာ ानु ပသနာစိတ်ဓာတ်တတိစိတ်ဓာတ် ानु ပသနာဓမ္မာတတိဓမ္မာ ानु ပသနာဥပဒေကရှင်းနေရှင်းနေတာနော်ကာယတတိဘယ်လိုသိဖို့ကာယ ानु ပသနာဆိုတော့ဘယ်စိတ်ကြောင့်ကာယ ानु ပသနာခေါ်လဲရပြီလုံးထွေးခြာလာပါကြီးပြောလို့မရဘူးဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာနဲ့ပြောအောင်မဲ့ပညာနဲ့ညာဒွါရ6ပေါက်6တကားနေပြီးတော့ယောဂါထိုးနေအပယ်လေးပါကြာရောက်မဲ့လောဘကဲ့ယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါတိဋ္ဌာပိဋ္ဌာငရဲ့ယောဂါထိုးကြီးအပယ်လေးပါလားကြာမဲ့ယောဂါထိုးကြီးနာဝေဒနာနာယောဂါပါဆွဲလာနဲ့နာယောဂအဲ့ဒီယောဂတွေကိုသတိပဋ္ဌာန်တရား၄ပါးနဲ့အသိသွင်းပြီးတော့ကုလိုက်မယ်ဆိုလို့ရှိရင်ကာယသတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်ဝေဒနာသတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်စိတ်ဓာတ်သတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်ဓမ္မာသတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်သတိပဋ္ဌာန်တရား၄ပါးကလွယ်လို့၄ပါးရောက်ကြောင်းတရားမရှိဘူးကဲတရားကြီးရဲ့နာယောဂဝေဒနာသိုးတွေကိုသိကုကြတယ်။မှန်ပါဘူးဗျာ။နော်။သိကုကြ။ကိုဘုံကိုနီးလားလေးကိုပြောမယ်။မှန်ပါ။ဘုရားသက်တယ်မပေးဘူး။မှန်ပါဘူးဗျာ။ကိုခန္ဓာကကိုသိတဲ့စိတ်ယောဂတွေကိုပျောက်ဖို့သိကိုသိနီးဖို့ပေးမယ်။မှန်ပါဗျာ။နော်။မှန်ပါ။သိနီးဖို့ပေးမယ်။ဖို့ပေးပါပါ။ကဲ။ဘုနာတော်ကခမုတ်ဆရာတော်ဘုရားကြီးပြောသွားတယ်မဟုတ်လား။ပြောပါဗျာ။အာနာပါနဟာတဲ့။နော်။သမဲစားလဲရှူးနေတယ်။မှန်ပါဗျာ။ကျွေးတောက်လဲရှူးနေတယ်။မှန်ပါဗျာ။မျက်စိနဲ့မြင်လိုက်လို့ရှိရင်လဲရှူးနေတယ်။မှန်ပါဗျာ။ပါးစပ်ကစားလဲရှူးနေတယ်။မှန်ပါဗျာ။ကိုယ်နဲ့တွေ့တဲ့အထိမှလဲရှူးနေတယ်။မှန်ပါဗျာ။မတော်တဲ့ဓမ္မနဲ့ပေါက်ဆုံးလို့သိလဲရှူးနေတယ်။မှန်ပါဗျာ။ရှူးနေတယ်တဲ့။မှန်ပါ။အဲ့တော့ကာယတတိဝေဒနာတတိစိတ်တတိဓမ္မာတတိတတိပဋ္ဌာန်တရား၄ပါးရှိတဲ့အ낵ကဖျားပေါက်အပင်ချေအနန္တပွင့်သွားတဲ့ဘုရားတရားအာနာပါနသတိကလွယ်လို့မှန်ပါဘာလုပ်သွားတယ်ဘာမှမလုပ်ပါဘူးဗျာအာနာပါနသတိနော်ဒီလမ်းတည်းမှန်ပါအခြေချဲ့တာကတော့သွားတော့လကောင်းလျှောင်းတော့လကောင်းဘုရားရှင်ကိုတော်မြတ်ကြီးလဲသွားရင်သွားတဲ့အသိကတ်ထိုင်ရင်ထိုင်တဲ့အသိကတ်အဲ့ရင်အဲ့တဲ့အသိကတ်ဒါကဟိုတဲ့သမပဋ္ဌာန်းသက်သွားတာမှန်ပါဗျာညင်မြင်တဲ့အသိကတ်မှန်ပါထိုင်လိုက်လို့ရှူးနေရင်ရှူးရဲ့အသည့်ပဲမှန်ပါဗျာအသည့်ဟာအမျိုးမျိုးသွားကြတယ်နော်ကာယတတိဝေဒနာတတိစိတ်တတိဓမ္မာတတိဘုရားကဟောထားတယ်ကာယတတိဝေဒနာတတိစိတ်တတိဓမ္မာတတိအဲ့ဒီအသည့်၄မျိုးရှိတဲ့နေ့ကမှန်သောအသည့်ကိုသိကြပါလားမှန်ပါဗျာအခုတော့ကာယတတိဆိုတာမြင်လို့သိကြားလို့သိနားလို့သိစားလို့သိခလိသိတယ်သိဘူးဒီအသည့်မျိုးပြောတာမဟုတ်ဘူးကာယတတိကဘယ်လိုသိရမလဲဝေဒနာတတိကတတိကဘယ်လိုသိရမလဲစိတ်ဓာတ်တတိကဘယ်လိုသိရမလဲဓမ္မာတတိကဘယ်လိုသိရမလဲဆိုတော့အဲ့ဒီသတိပဋ္ဌာန်တရား၄ပါးဖျားထားခဲ့တာအလကားမဟုတ်ဘူးအဲ့ဒီသတိပဋ္ဌာန်တရား၄ပါးဆိုတော့ဥပဇင်းသိတာကတော့ဗာလဲတော့ဥပဇင်းကကြင့်ကားစားတော့အဲ့ဒီသတိပဋ္ဌာန်တရားစောလုံးစာအုပ်ကြီးကနေပြီးတော့သတိပဋ္ဌာန်တရား၄ပါးတွေ့တာအဲ့ဒီသတိပဋ္ဌာန်တရား၄ပါးအာချက်ပြီးမိုးသိနေထပ်ပြီးဘယ်လိုဖြစ်သွားမှာလဲအဲ့ဒီသတိပဋ္ဌာန်တရား၄ပါးအဲ့ဒါကိုကြည့်ပြီးကြင့်တာကဲတကားကြီးကသုံးပါးကတကားတော်မှနေမှန်ပါနာဣစွတ်တတ်ယောဂဝေဒနာဇွန်းယောဂသိုးတွေကိုကုကြတွေ့ရမှန်ပါသူ့တော်မှာသေနီလေးတွေပေးမယ်မှန်ပါကဲစိတ်ကလေးညင်အောင်လုပ်တော့မယ်တကားကြီးမှန်ပါဗျာယောဂပျောက်တဲ့သေကျွေးတော့မယ်မှန်ပါသေတော်မှာကနုံးစိတ်ကလေးဟာမှန်ပါအာနာပါနဖတ်တာသိဝေနာသိပေါ့ဗျာမှန်ပါဗျာဖတ်တာသိဝေနာသိမှန်ပါဖတ်တာဝေသိဝေနာသိဆိုတော့ဒါသမထလုပ်ငန်းစဉ်တကာယတိမခေါ်နိုင်ဘူးမှန်ပါဗျာမခေါ်နိုင်ဘူးမှန်ပါဗထာတိဝေနာတိသမထမှန်ပါဗျာအကျိုးတရားကိုသိတာမှန်ပါကာယတိကရုပ်လက္ခဏာသိတာမှန်ပါဓာတိကိုလည်းစိတ်တိကိုသိမှာမှန်ပါဗျာဓာတိစိတ်ထွန်းမသိဝေမသိကာယတိခေါ်လို့လုံးလဲခြေဘာကြီးခေါ်လို့မရဘူးမှန်ပါလက္ခဏာကိုလက္ခဏာရုပ်ကိုသိမှာဒါလင်းဝါရောရုပ်ဤလက္ခဏာကိုသိမှာကာယတိခေါ်နိုင်တဲ့ဖထာတိဝေနာတိကသမထဒီလိုသိယုံနဲ့ဝိပဿနာမထင်နဲ့မဟုတ်သေးဘူးအဲ့တော့လောစိတ်ကလေးဟာအာနာပါနတတိဟာထွက်ထာတိဝေနာတိဒါလေးပဲသိပါပါဗျာတတိထားစိတ်ကလေးညင်အောင်လုပ်တယ်သမထလုပ်ငန်းတယ်သမထလုပ်မှသမထကနေပြီးတော့ဝိပဿနာကုတာပါပါ
နော်အဲ့တော့သမထကနေပြီးတော့ဝိပဿနာကိုလာကျွန်တော်ဥကသမထလုပ်လိုက်တယ်ထွက်တာတိဝင်တာတိထွက်တာတိဝင်တာတိသမထပါပါဗျာနော်အဲ့ဒီစိတ်ကလေးပေါ်မှာထွက်တာပေါ်ဝင်တာပေါ်မှာအကျိုးတရားပေါ်ကနေပြီးတော့စိတ်ကလေးတည်ငြိမ်ပြီးတော့လာပါပါဗျာစိတ်ကလေးကဘယ်မှမပြေတော့မပြေတော့ကြာကြာထိုင်မှများလာတဲ့အချိန်ခါအောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါဝေဒနာဖြစ်လာတယ်အလုံးသဘောပြောပြီပါပါဗျာရောလာကူတော့ပါပါဗျာစိတ်ဆိုးပါဗျာနော်ထိုးသေးလဲထိုးမယ်ပါပါဗျာလိမ့်တယ်လည်းလိမ့်မယ်ပါပါဗျာ။တောက်သေးလည်းကျွေးမယ်ပါပါဗျာ။နာတယ်လည်းထဲနဲ့သက်စိကမပေးနိုင်ဘူး။ကိုယ်ခန္ဓာကကိုရတဲ့တရားကိုလုံးကြည့်တွေးလိမ့်မယ်ပါပါ။သက်စိမပေးဘူး။ရေရတာဝင်ခါတယ်။ရေရတာဝင်ခါတယ်ပါပါဗျာ။နော်။ဘယ်ဖရားလည်းတက်တာဖရားကဘာဟောတယ်လဲ။သက်စိမပေးနိုင်ဘူးကိုမသိဘူး။ဖရားဘယ်ရသွားပြောမလဲ။ဖရားမေးလို့မရပါဘူးလား။ဘယ်ဖရားသွားမေးမလဲ။ဖရားဆိုချာလို့ဖရားမှမရှိတော့ဘဲနဲ့အခုလွှတ်ချတယ်လေဦးမစက်။ဟုတ်ကဲ့ဖရားတော်သွားမေး။ခမုံသွားမေး။ဒီတော့ဆရာတော်ဘုရားကြီးသွားမေးအတုလနန္ဒဆရာတော်သွားမေးအခုပြစ်ဆုံးပါရှိတဲ့ဆရာတော်တွေကပြောလာကြမှတ်ဟောတယ်အကျိုးတရားကိုမှတ်တာပဲမှန်ပါဗျာမှတ်ဟောတဲ့တရားနော်အဲ့တော့မှတ်ဟောတဲ့တရားရှိတဲ့ပုဂ္ဂိုလ်တော့သက်စိကံပြီးတော့သွားမေးကြဟောမခမုံဆရာတော်ရဲ့သုတ်ဆံဆရာတော်ရဲ့ဒီတော့ဆရာတော်ကြီးရဲ့အတုလနန္ဒဆရာတော်ရဲ့အဲ့ဒီဆရာတော်ကြီးတွေပြောလာကြဦးတင်ပြောရပါတယ်ဆိုတော့ဟိုသွားမေးလိုက်လို့ချင်းအရှင်ဘုရားတို့ဆိုရင်ဟိုကပြောလိမ့်မယ်မှန်ပါသိကြပါတယ်ဘုရားဘုရားသွဲချလို့မရဘူးကိုမသိပဲနဲ့ဖရာဘွားသက်စီမပေးနဲ့ပါပါဗျာကိုသိတာကိုပြောပါပါနာအဲ့တော့ဦးလင်းတို့လည်းပဲမသိတာကြတော့ဟောမပြောလိုက်တဲ့ဆရာတော်ကြီးတွေပါပါသိတဲ့ဟာတော့ပြောပြီပါပါစိတ်ကလေးကိုတော့သိပြီပါပါကနဦးစိတ်ကလေးအာနာပါနသတိရွယ်ထွက်တာသိဝေနာသိသိနေတဲ့စိတ်ကလေးကတည်ငြိမ်လာပါပါတည်ငြိမ်လာတဲ့စိတ်ကလေးကဘယ်မှမပြေဘူးကြာကြာထိုင်မှများလာတော့ဝေဒနာကြီးဖြစ်လာပါပါဝေဒနာကြီးဖြစ်လာတဲ့အချိန်ခါကျတော့ဩတင်းတာပေါ်လာတော့လက်ဦးစိတ်ကလေးကတင်းတယ်လို့ပြောသေးပါပါဗျာတင်းနာကိုတိရောတင်းနာအဆုံးလိုက်ကွာပါပါဗျာတင်းတဲ့သဘောတရားကိုကုံဆောင်သိတာပါပါသူသဘောဆုံးလိုက်ကြည့်တော့ပါပါတင်းတဲ့သဘောတရားကိုသိလို့ဒါဝိပဿနာများတော့မထင်နဲ့အကျိုးတရားသိတာပါပါတင်းနာကနေပြီးထုံနာကြီးပေါ်လာဗျာပါပါထုံနာကြီးကနေပြီးတခါတည်းအစနဲ့အလဲနဲ့အဆုံးသဘောဆုံးလိုက်ကြည့်ပါပါဒါအလုတ်တရားကြီးပေးနေတာပါပါအလုတ်တရားကြီးသဘောကြီးပါပါတင်းနာကနေပြီးတောက်ပါပါတောက်တဲ့သဘောတရားအစအလဲအဆုံးလိုက်ပါပါဗျာတောင်းတဲ့သဘောတရားဆုံးအောင်သိတာပဲဘုရားကသူ့သဘောဆုံးအောင်လိုက်သူ့သဘောကိုကြည့်တယ်သူ့သဘောမှာဆုံးအောင်မကြည့်လို့ရှင်သိပါလားမသိနိုင်ပါဘူးဗျာတင်းလာတယ်တောင်းလာတယ်ကြိုက်လာတယ်ထုံလာတယ်ကျင်းလာတယ်အောင့်လာတယ်ကြက်လာတယ်ချွေးတွေကြက်လာတယ်ပူလာတယ်အေးလာတယ်လှုပ်လာတယ်ရွာလာတယ်ရလာတယ်အဲ့ဒီသဘောတရားတွေကိုကုန်စင်အောင်တခါတည်းရှူပြီးလိုက်သွားတယ်သဘောဆုံးအောင်လိုက်ကြည့်အကုန်လုံးသူ့သဘောတင်းတဲ့သဘောနဲ့ကုန်စင်အောင်သိတာပဲတောင်းလာတယ်ကုန်စင်အောင်သိတယ်ထုံလာတယ်ကုန်စင်အောင်သိတယ်အောင့်လာတယ်ကုန်စင်အောင်သိတယ်အဲ့ဒီလိုကုံစင်အောင်သိလာတော့မှအဲ့ဒီတင်းနဲ့တောက်နဲ့အကျိုးတရားဤဝေဒနာတွေကိုခံနိုင်ရည်သမာဓိရှိတာမှန်ပါဗျာခံနိုင်ပြီသဘောဆုံးလိုက်မှန်ပါဗျာသဘောဆုံးအောင်လိုက်ကြည့်တော့မှဝေဒနာသိညာကပါလေတင်းရင်တင်းတယ်လို့သိရင်ဝေဒနာသိညာမှန်ပါဗျာတောက်ရင်တောက်တယ်လို့သိရင်ဝေဒနာသိညာမှန်ပါဗျာထုံရင်ထုံတယ်လို့သိရင်ဝေဒနာသိညာမှန်ပါပူရင်ပူတယ်လို့သိရင်ဝေဒနာသိညာအေးရင်အေးတယ်လို့သိရင်ဝေဒနာသိညာကြိုက်ရင်ကြိုက်တယ်လို့သိရင်ဝေဒနာသိညာလှုပ်ရင်လှုပ်တယ်လို့သိရင်ဝေဒနာသိညာရားရင်ရားတယ်လို့သိရင်ဝေဒနာသိညာညောင်းရင်ညောင်းတယ်လို့သိရင်ဝေဒနာသိညာဝေဒနာသိညာဖြစ်တယ်အဲ့ဒီဝေဒနာသိညာကိုတခါတည်းဆုံးအောင်သဘောဆုံးအောင်လိုက်ကြောသဘောသိမှန်ပါသဘောသိလာတော့ဒီဝေဒနာဤသဘောသဲကြီးခံနိုင်တဲ့သမာဓိရခံနိုင်တခါတည်းကိုပေါင်ကြီးကိုလှမ်းနဲ့စိုက်ချလည်းခံနိုင်ပေါင်ကြီးကိုဓမြောင်နဲ့ဖွင့်လည်းခံနိုင်ပြီ။လူသေးကနေကြီးတဲ့ပြင်းထန်တဲ့ဝေဒနာလာမယ်။ဓာတ်ကြီးလေးပါဆုံပြီးပြက်မယ်။မခံနိုင်လို့ချင်းဒေါလာဖြစ်နေငရဲသွားမယ်။နော်။အဲ့ဒီရုပ်ဝေဒနာကိုအခုကတည်းကအလေးချင်းလှုပ်ပြီးတော့သဘောကိုဆုံးလိုက်ရ။သဘောဆုံးတော့ဒီဝေဒနာသမာဓိရ။ဝေဒနာသဲကြီးခံနိုင်တဲ့သမာဓိ။သဲကြီးခံနိုင်မှရလို့ဘုရားဟောတယ်။ဘယ်သဲကြီးခံရမှာလဲတဲ့။အစ္စတတသဏ္ဍာန်ကဓာတ်ကြီးလေးပါယူပက်ခန္ဓာပါဒီဝေဒနာခန္ဓာခန္ဓာပေါ်လာရင်အဲ့ဒီဝေဒနာခန္ဓာကိုသိကြီးခါမှန်ပါဗျာဒီဝေဒနာမှသိကြီးမခံနိုင်မဲနဲ့မျက်စိဘောက်ကနေတော့ခံနိုင်မှာမခံနိုင်ပါဘူးနားဘောက်ကလည်းနေတော့ခံနိုင်မှာမခံနိုင်ပါဘူးတခေါက်ပါရောတခေါက်အစ္စတတသဏ္ဍာန်ကဓာတ်ကြီးလေးပါဤရုပ်ဝေဒနာမှအဆုံးမှသဘောမှသိကြီးခံပြီးတော့မှအဆုံးအစမလိုက်နိုင်တဲ့ပုံကိုမျက်စိဘောက်ကနေတော့မခံနိုင်ဘူးယောမခံနိုင်ပါဘူးတုံ့လောက်ပါတုံ့လောက်ပါသေးရတော့ရလူလှိမ့်ပြီးအမလေးအပါလေးလူလှိမ့်သေးရမယ်ဗျို့ပါပါတုံ့လို့ပါဗျာသေးရပါပါသေးရင်ကအခုကလူလှိမ့်ခါတယ်ပါသေးရပြီးသေးတော့ဇင်ကလေးနဲ့သေးတယ်ပါပါဗျာမဖြုံဘူးပါပါလာကျင်လာလာပါ
နိုင်ရပြီဝေဒနာကမာရီဝေဒနာပညာလုပ်ပြီးဝေဒနာပညာဖြစ်သွားပြီအဲ့ဒီလိုဝေဒနာပညာလုပ်ပြီးဝေဒနာပညာဖြစ်မှာကဲတရားကြီးဝေဒနာမှာသိခံပြီးအဆုံးလိုက်လိုက်တဲ့အချိန်ကတော့ဝေဒနာပေါ်မှာသိဉေပြီတရားကြီးဩငါအတိတ်ကလာလေတင်းနေတောက်နေထုံနေကျင်နေငါသူများသင်ပေးရတာမဟုတ်ဘူးသူများသင်ပေးရတာမဟုတ်ဘူးဒါဒီအခုနဲ့ဒါပဲသိတယ်ဒီပေါ်တော့ငါခံနိုင်ရင်ရှိနေဘယ်လုံးဖြစ်ဖြစ်ငါခံနိုင်နေငါသိနေတာကတင်းတာဒီတောက်တာဒီထုံတာဒီကျင်တာဒီအောက်တာဒီပူတာဒီအေးတာဒီလှုပ်တာဒီဩသိတယ်အတင်းပါလားမှန်ပါဒီသိပြီတင်းရင်တင်းတယ်လို့သိတယ်တစိတ်တောက်ရင်တောက်တယ်လို့သိတယ်စိတ်ထုံရင်ထုံတယ်လို့သိတယ်စိတ်ကြိုက်ရင်ကြိုက်တယ်လို့သိတယ်စိတ်ကြက်ရင်ကြက်တယ်လို့သိတယ်စိတ်ပူရင်ပူတယ်လို့သိတယ်စိတ်အဲ့ဒီဒုက္ခဝေဒနာဘောကစိတ်အစဉ်တွေငါဖြစ်နေပါလားသိစိတ်ကိုသိပြီစိတ်အစဉ်တွေဖြစ်နေပါလားစိတ်အစဉ်တွေဖြစ်တာဩအကျိုးတရားဘောကနေပြီးအကျောင်းတရားတွေဖြစ်နေပါလားအကျိုးကဘာလဲတင်းနေတောက်နေထုံနေအကျိုးတရားအကျိုးတရားဘောကငါတင်းနေတင်းနေလို့သိတဲ့စိတ်တောက်ရင်တောက်နေလို့သိတဲ့စိတ်အကျိုးတရားကြောင့်မလို့အကျောင်းပေါ်နေပါလားအကျောင်းနဲ့အကျိုးအဝိဇ္ဇာရဲ့အကျောင်းအဝိဇ္ဇာရဲ့အကျိုးအဝိဇ္ဇာအကျိုးတရားကြောင့်အဝိဇ္ဇာအကြောင်းပေါ်ပါမှန်ပါဗျာတင်းနေလို့သိလို့တင်းနေလို့ပေါ်လာလို့တင်းနေလို့သိရတောက်နေလို့ပေါ်လို့တောက်နေလို့သိရထုံနေလို့ပေါ်လို့ထုံနေလို့သိရကြိုက်တာပေါ်လို့ကြိုက်တယ်လို့သိရဩအဝိဇ္ဇာရုပ်ဤအကျိုးတရားကြောင့်အကြောင်းပေါ်နေပါလားမှန်ပါဗျာအဲ့တော့အကျိုးတရားအကြောင်းတရားနှစ်ပါးဖြစ်နေတယ်ဖြစ်နေပါဗျာအတိတ်ကလည်းတင်းနေတောက်နေထုံနေခြင်းနဲ့အောက်နေပူတဲ့အေးတွေလှုပ်တယ်ရွာတယ်အခုပြစ်ဆောက်ပါဗာလေရန်တန်စီတင်းရင်တင်းတာလည်းကြိုင်လို့မရထုံတာလည်းကြိုင်လို့မရကြိုက်တာလည်းကြိုင်လို့မရပူတာလည်းကြိုင်လို့မရအေးတာလည်းကြိုင်လို့မရပြင်းစုတ်ပါပူတဲ့သဘောတရားလည်းရှားလို့လည်းမတွေ့ပူတဲ့သဘောတရားဘာလဲနံတရားခံစားတတ်ခံစားကြည့်ပါလားခံစားတတ်တဲ့သဘောတရားဘာလဲတင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့အောက်နဲ့မရှိပါလားပြင်းစုတ်ပါဆက်ဆက်ကလေးမှာခံစားတတ်တဲ့သဘောတရားဟာဘာလဲကြံရှိခံစားတတ်တဲ့သဘောတရားဘာလဲပြန်ကြည့်တော့ဩခံစားတတ်တဲ့သဘောခံစားရတာဝေဒနာပါလားတင်းနေတောက်နေထုံနေကျင်နေအောင်နေဆိုတဲ့အကျိုးတရားတွေချုပ်သွားတယ်ချုပ်သွားပါလေခင်ဗျာတင်းနေတောက်နေထုံနေအပေါ်မှာဝေဒနာတစ်လုံးနဲ့သိလိုက်မှန်ပါခင်ဗျာတင်းနာပေါ်လာတဲ့ဝေဒနာအကျိုးချုပ်သွားတယ်ချုပ်သွားပါအကျိုးချုပ်သွားတော့အကျောင်းတင်းနေလို့စိတ်ရှိသေးလားရှိပါပါခင်ဗျာအကျိုးရုပ်ကတင်းနေအကျောင်းအကျိုးယုတ်ကတင်းတယ်အကျောင်းနာကတင်းတယ်လို့နာရှိသေးလားရှိပါပါဗျာအကျိုးချုပ်တော့အကျောင်းမှာချုပ်ဟုတ်ပါပါခင်ဗျာပူတယ်ဆိုတဲ့အကျိုးတရားချုပ်သွားတော့ပူတဲ့သဘောတရားဝေဒနာပဲလို့သိလိုက်ဝေဒနာတင်းတာလည်းဝေဒနာတောင်းတာလည်းဝေဒနာထုံတာလည်းဝေဒနာအောင့်တာလည်းဝေဒနာကြိုက်တာလည်းဝေဒနာကြက်တာလည်းဝေဒနာပူတာလည်းဝေဒနာအေးတာလည်းဝေဒနာရတာလည်းဝေဒနာလှုပ်တာလည်းဝေဒနာအဲ့ဒီအကျိုးတရားတွေချုပ်သွားပြီချုပ်သွားပါဝေဒနာတစ်လုံးနဲ့ဖြစ်မှန်ပါဗျာဝေဒနာတွေရသိကလေးရဩသိပြီဩငါအကျိုးတရားတွေချုပ်ကုန်ပြီမှန်ပါငါအကျောင်းငါတင်းနေဆိုတဲ့အကျောင်းတောက်နေဆိုတဲ့စိတ်ကလေးမဖြစ်တော့ဘူးထုံနေဆိုတဲ့စိတ်ကလေးမဖြစ်ဘူးအကုသို့စိတ်စေတနာတွေစိတ်တသင်္ခါရတွေငါချုပ်သွားပြီမှန်ပါအကျိုးချုပ်ကုန်အကျောင်းမှာချုပ်ပြီမှန်ပါဗျာသိပြီဒါချင်းတဲ့လူမသိမှာမချင်းတဲ့ပုဂ္ဂိုလ်ကတော့မကြည့်နေလို့မသိဘူးသိတယ်ဆိုတာလည်းကလိန်ပြောတာဖယားနဲ့ကြီးဆွဲကင်ပေါက်တာပဲ။နော်။ဖယားနဲ့ကင်မပေါက်ဘူးလောက်ကြီးအခုတွေ့လေ။မှန်ပါဗျာ။သူများကိုဥစဉ်ပြောတာလည်းမယုံနဲ့ဘူးလောက်ကြီးအခုပေါ်လာလေ။မှန်ပါဗျာ။အခုလောက်ကြီးအခုတွေ့တယ်။ရေရေကြီးအာမခံတယ်။မှန်ပါဗျာ။ဒီမှာမလုတ်ဖဲနဲ့ကတော့ဒီမှာဂျိုပြောနေရပြောတော့မပြောနဲ့။မှန်ပါ။နော်။လောက်ကြီးအခုလောက်ကြီးအခုတွေ့မှာ။ဘာကြောင့်လဲတဲ့။လက်ဦးတော့ကစိတ်ကလေးကတင်းရင်တင်းတယ်လို့အချိုးတရားသိနေအောင်အချောင်းတရားပေါ်ွား။မှန်ပါဗျာ။အခုအချိုးတရားချုပ်သွားတော့တင်းတယ်ဆိုတဲ့အချိုးတရားမသိတော့ဘူးမချုပ်ပါဘူး။တောင်းနေဆိုတဲ့အကျိုးတရားထုံနေဆိုတဲ့အကျိုးတရားကြိုက်တယ်ဆိုတဲ့အကျိုးတရားလှုပ်တယ်ဆိုတဲ့အကျိုးတရားရာတယ်ဆိုတဲ့အကျိုးတရားကြက်တယ်ဆိုတဲ့အကျိုးတရားဒီအကျိုးတရားတွေချုပ်ကုန်အကျိုးတရားချုပ်သွားတော့တင်းနေဆိုတဲ့အကြောင်းစိတ်ထုံနေဆိုတဲ့သိတဲ့စိတ်ကြိုက်တယ်ဆိုတဲ့သိတဲ့စိတ်ပူတယ်ဆိုတဲ့သိတဲ့စိတ်အဲ့ဒီအကြောင်းနာနေချုပ်မကုန်ဘူးလားအကျိုးချုပ်တော့အကြောင်းမှာချုပ်သွားပြီအကျိုးတရားအကြောင်းတရားနှစ်ပါးချုပ်သွားပြီမဟုတ်လားအကြောင်းသမှုတရားကဘာလဲအကြောင်းသမှုတရားကရုပ်ပေါ်မှာအကျိုးတရားပေါ်မှာအကြောင်းသမှုတရားစိတ်နော်အကျိုးတရားရှိလို့အကြောင်းပေါ်ပါအကျိုးတရားမရှိတော့အကြောင်းမှာချုပ်ချုပ်ပါသမှုတရားနဲ့ဒုက္ခချုပ်မတော့ဘူးဒုက္ခဝေဒနာဘောကအကြောင်းသမှုတရားတင်းနေတောင်းနေထုံနေလို့အကြောင်းရှိသေးလားရှိ
်အเจ้าမရှိတော့တကားကြီးအကျိုးချုပ်လို့အเจ้าမချုပ်တယ်သင်္ခါရချုပ်တော့သင်္ခါရဖြစ်မဲ့နာလည်းတဲ့စိတ်အဲ့ဒီအကြောင်းနာနေချုပ်မကုန်ဘူးလားချုပ်ပါဘူးအကျိုးချုပ်တော့အကြောင်းမှာချုပ်သွားပြီအကျိုးတရားအကြောင်းတရားနှစ်ပါးချုပ်သွားပြီမဟုတ်လားအကြောင်းသမှုတရားကဘာလဲအကြောင်းသမှုတရားကရုပ်ပေါ်မှာအကျိုးတရားပေါ်မှာအကြောင်းသမှုတရားစိတ်နော်အကျိုးတရားရှိလို့အကြောင်းပေါ်ပါပါပါအကျိုးတရားရှိတော့အကြောင်းမှာချုပ်ဘူးချုပ်ပါဘူးသမှုတရားနဲ့တော့ချုပ်မတော့ဘူးလားဒုက္ခဝေဒနာဘောကအကြောင်းသမှုတရားတင်းနေတောင်းနေထုံနေလို့အကြောင်းရှိသေးလားမရှိပါဘူးဗျာအကြောင်းမရှိတော့တကားကြီးအကျိုးချုပ်လို့အကြောင်းမှချုပ်တယ်သင်္ခါရချုပ်တော့သင်္ခါရဖြစ်မဲ့နာလည်းချုပ်သွားချုပ်သွားပါဗျာအကျိုးချုပ်တော့အကြောင်းချုပ်သွားပြီသမှုတရားနဲ့ဒုက္ခချုပ်သွားပြီချုပ်သွားပါဗျာအဲ့တော့မှဒွါရ6ပေါက်6ပကားကနေပြီးတော့မျက်စိနဲ့မြင်လိုက်တဲ့ကြာအစ္ဆတသဏ္ဍာန်ကနေပြီးတော့စိတ်အစဉ်ဖြစ်နေတဲ့ဥစ္စာအကျိုးတရားဘောကနေပြီးမျက်စိပေါက်ကလည်းအကျိုးချုပ်ပြီချုပ်သွားပါမိမာမြင်တဲ့ယုတ်မပေါ်တော့ဘူးယောက်ျားယုတ်မပေါ်ပါဘူးခွေယုတ်မပေါ်ပါဘူးဝဲယုတ်မပေါ်ပါဘူးရေယုတ်မပေါ်ပါဘူးတောယုတ်မပေါ်ပါဘူးတောင်ယုတ်ဘဲယုတ်မပေါ်ပါဘူးကျက်ယုတ်နွားယုတ်ခေးယုတ်နွားတည်တယ်နာမပေါ်ပါကျက်တည်တယ်နာမပေါ်ပါဘူးဒကမာတည်တယ်နာမပေါ်ပါဘူးအကုသိုလ်ကံယုတ်နှစ်ပါးချုပ်သွားပြီမဟုတ်လားမချုပ်ပါဘူးဗျာအကုသိုလ်ကံနဲ့ကုသိုလ်ကံယုတ်ချုပ်တော့အကုသိုလ်ကံနာရကုသိုလ်ကံနာကံယုံနှစ်ပါးချုပ်မသွားဘူးလားချုပ်သွားပြီမျက်စိပေါက်ကလည်းမြင်လိုက်တဲ့တပြိုင်တည်းမိမမမြင်ယောက်ျားမမြင်ချုပ်ကုန်ပြီဘာမြင်လဲရုပ်ရုပ်ချင်းတက်ကလေးမှာဖာသာဖြစ်ပြီးသီလုံးနှံတရားခံစားလိုက်တဲ့သဘောတရားဝေဒနာမြင်တာလဲဝေဒနာရုပ်တွေကံယုံတွေချုပ်ကုန်ပြီခွေးတွေဝက်တွေနွားတွေမြင်လေလားမြင်ပါခွေးတည်တဲ့နာဝက်တည်တဲ့နာနွားတည်တဲ့နာတကမတည်တဲ့နာဖုံးကြီးတည်တဲ့နာရသိတည်တဲ့နာကြောက်ဆင်းတို့မြင်တဲ့နာအဲ့ဒီနာယုံတွေချုပ်လို့ချုပ်မကုန်ပါကံယုံနှစ်ပါးချုပ်မသွားဘူးလားချုပ်ပါပါဗျာမျက်စိပေါက်ကလည်းအကုသိုလ်ကံယုံကုသိုလ်ကံနှစ်ပါးချုပ်သွားပြီပါပါဗျာဘာကြံနေလဲမျက်စိကလည်းမြင်လိုက်တဲ့ဝေဒနာပါပါနားလိုက်နဲ့နားနဲ့အသားနဲ့ကြားလိုက်ကအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီကြားလိုက်တဲ့တပြိုင်တည်းတည်းဝေဒနာပါပါနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအနာဤအကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီပါပါအနတ်ဤရုပ်ဝေဒနာခံစားလိုက်တာဝေဒနာပါပါဝေဒနာတွေရတယ်လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာဤအကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီ။ဝေဒနာ။ကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကအတွေ့အကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီ။အတွေ့ရုပ်ပေါ်မှာဝေဒနာ။မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီ။အကုသိုလ်ကုသိုလ်ကံနှစ်ပါးကိုတတ်လိုက်ပြီ။ဘာကနေရာဝင်ရဝေဒနဲ့ခန္ဓာကနေရာဝင်ယူ။ယူပက်ခန္ဓာဝေဒနာသိညာသင်္ခါရဝင်ခြင်းနံခန္ဓာလေးပဲယူတဲ့ခန္ဓာငါးပါးဖရာကမြောင်ကြည့်ရမယ်လို့ဖရာဟောတယ်မဟုတ်လား။ဟုတ်ပါဗျာ။နော်။ဝေဒနဲ့ခန္ဓာကနေရာဝင်ယူလိုက်။ဟုတ်ပါဗျာ။အဘိညာဉ်ပြောင်းလိုက်။ပြောင်းလိုက်ပါဗျာ။နော်။မျက်စိပေါက်ကနေပြီ။ဒါကကြီးဘယ်လိုလဲဝေဒနာတလုံးနဲ့တည်မနေဘူးလားမျက်စိဘောက်ကလည်းဝေဒနာနားဘောက်ကရောနှာခေါင်းဘောက်ကရောလျှာဘောက်ကရောကိုယ်ဘောက်ကရောမနှောဘောက်ကရောဝေဒနာတည်ကြီးမနေဘူးလားတည်ကြီးနေပါဗျာဝေဒနာတည်ကြီးနေတော့ဒါကကြီးမြင်တာယူပက်ခန္ဓာခံစားတာကဝေဒနဲ့ခန္ဓာမနှောဓွာရသိမှုလေးကမနှောဝင်ခြင်းနံခန္ဓာတပတဲ့ယူပက်ခန္ဓာသုံးခုရှိတယ်သုံးခုရှိပါဗျာကြားတဲ့ကဝေဒနာကြားနေတာပါဗျာကြားတဲ့ဝေဒနာကြားနေပါဗျာဝေဒနာကြားနေတော့ဒါကြည့်တဲ့ပုဂ္ဂိုလ်မှသိကောင်းနေတရားတွေပါဗျာမကြည့်တဲ့ပုဂ္ဂိုလ်သိတာမဟုတ်ဘူးပါဗျာဘုရားဘုရားနဲ့ဒီကြိုင်ပေါက်နေမှာပါဗျာနော်အဲ့တော့ကြည့်တဲ့ပုဂ္ဂိုလ်မှသိကောင်းတယ်မြင်လိုက်တဲ့ကျဩသိစားငါခန္ဓာသုံးခုဖြစ်နေတယ်ပါဗျာသင်ညာသင်္ခါရကချုပ်သွားပြီပါဗျာပင်ညာကပါလေမရှိတဲ့ပညာကိုအဝိဇ္ဇာပင်ညာကချုပ်သွားပြီ။မှန်ပါဗျာ။အဝိဇ္ဇာသင်္ခါရဆွဲလာမှုလည်းမရှိတော့ဘူး။မှန်ပါဗျာ။အခုရှိနေတဲ့ကဝိဇ္ဇာပင်ညာ။မှန်ပါ။ဝိဇ္ဇာပင်ညာဖြစ်နေပြီဝေဒနာကိုဝိဇ္ဇာပင်ညာ။မှန်ပါဗျာ။ဝေဒနာချမ်းနေပြန်ပြီ။ဝေဒနာဤသဘောတရားပါလေ။မှန်ပါ။ဩဝေဒနာဤသဘောတရားနာမယ်။မှန်ပါ။နာဤသဘောတရားဘာလို့တတ်လဲ။မှန်ပါ။ကိုယ်သဘောကြည့်လိုက်ကြဩနံတရားဤရုပ်ကအစဉ်ဝိပရိနာမအစဉ်ပြောင်းရွှေ့ဖောက်ပြန်တယ်။မှန်ပါဗျာ
နာကအစဉ်ပြောင်းချွေညှုတ်ပြီးခံစားတယ်ဖောက်ပြန်နေခံစားတာကလွယ်လို့ဘာမှမရှိပါလားဖောက်ပြန်တတ်တဲ့သဘောရုပ်ကိုမြင်လိုက်ရင်ဖောက်ပြန်တတ်တဲ့သဘောနာကိုမြင်လိုက်ရင်ခံစားတတ်တဲ့သဘောဖောက်ပြန်တာနဲ့ခံစားတာကလွယ်လို့ဘာမှမရှိကြားတဲ့ဝေဒနာချုပ်သွားတယ်ရှိသေးလားမျက်စိဘောက်ကဝေဒနာရှိသေးလားဘာရှိလဲဖောက်ပြန်နဲ့ရုပ်လက္ခဏာရုပ်ဤသံမြင်ရလက္ခဏာခံစားတတ်တဲ့နာဤသံမြင်ရလက္ခဏာအကျိုးတရားရုပ်ပေါ်ကနေပြီးတော့ဖောက်ပြန်နေခံစားတဲ့လက္ခဏာရုပ်လက္ခဏာနဲ့တီးမနေဘူးလားတီးပါဗျာအရိယကသမာဓိသာအပင်ဉာဏ်ရပြန်ပြီမှန်ပါဗျာသမာဓိသာအပင်ဉာဏ်အရိယရပြီဘယ်လိုရလဲတဲ့ဘယ်ပေါ်မှာတီးချီတဲ့သမာဓိလဲတဲ့ဖောက်ပြန်နေခံစားတဲ့ပေါ်မှာတီးချီတဲ့စိတ်ကလေးမပြောင်းမွှေ့တော့ဘူးမြင်လိုက်ပြန်နေဖောက်ပြန်နေခံစားတယ်ကြားလိုက်တဲ့အလံပေါ်မှာလည်းဖောက်ပြန်နေခံစားတယ်နာလိုက်တဲ့အနံပေါ်မှာလည်းဖောက်ပြန်နေခံစားတယ်သားလိုက်တဲ့ရသားပေါ်မှာလည်းဖောက်ပြန်နေခံစားတယ်ထိလိုက်တဲ့အတွေ့ပေါ်မှာလည်းဖောက်ပြန်နေခံစားတယ်သိလိုက်တဲ့ဓမ္မပေါ်မှာလည်းဖောက်ပြန်နေခံစားတယ်အဲ့ဒီဖောက်ပြန်နေရုပ်လက္ခဏာခံစားတတ်တဲ့နာလက္ခဏာရုပ်သာမြင်ညာနာသာမြင်ညာပေါ်စိတ်ကလေးတည်မနေဘူးလားသမာဓိတည်ကြည်မနေဘူးလားတည်ကြည်မနော်သမာဓိတည်ကြည်တော့ဇာမပါလာပြီဇာနာဘာကိုလောင်ကျွမ်းလဲအကုသိုလ်ကံယုံနှစ်ပါးလောင်ကျွမ်းလိုက်ပြီမိမယုံမိမနာလောင်ကျွမ်းလိုက်ပြီဘုန်းကြီးယုံဘုန်းကြီးနာလောင်ကျွမ်းပြီဓမ္မယုံဓမ္မနာလောင်ကျွမ်းပြီခွင်းယုံခွင်းနာလောင်ကျွမ်းပြီငါယုံငါနာလောင်ကျွမ်းပြီရွှေတုံဖရာလောင်ကျွမ်းပြီကြောင်ခင်းတို့ဖရာလောင်ကျွမ်းပြီအကုသိုလ်ကံယုံနှစ်ပါးလောင်ကျွမ်းပလိုက်တဲ့ဇာဒါလောကုတ်ပြတ်ဇာဇာလောင်ကျွမ်းပလိုက်ဇာဆိုတာလောင်ကျွမ်းနေတယ်ဒီလိုပြောတာကြတာပဲသုတ်တန်ဆရာတော်တို့ဒီကုန်းဆရာတော်ကြီးတို့အတုလနန္ဒတို့ခမုံဆရာတော်တို့ပြောတာကြမယုံရင်သူတို့သွားမေးကြည့်ဆရာတော်ကြီးတွေဥစဉ်ပြတာမဟုတ်ဘူးသူတို့ပြောတာဇာဆိုအဲ့တော့သဘောပြောတာလောင်ကျွမ်းတဲ့သဘောကိုတရားပြောတယ်သိတယ်ဟာကိုပြောတယ်လောင်ကျွမ်းတယ်ဆိုတာသူတို့ပြောတာဆရာတော်ကြီးတွေပြောတာဥစဉ်သိတာကဘာကိုလောင်ကျွမ်းတယ်လဲအကုသိုလ်ဇာကဘာကိုလောင်ကျွမ်းတယ်လဲဥသောမက်ကုသိုလ်ဇာကဘာလောင်ကျွမ်းတယ်လို့သဘောဝင်လားနော်မက်ကုသိုလ်ဇာကဘာကိုလောင်ကျွမ်းတယ်လဲတဲ့မိမယုတ်မိမနံဆိုတဲ့ဥပါဒါစိတ်နဲ့ဥပါဒါယုတ်ကိုလောင်ကျွမ်းပလိုက်ပါဗျာလက္ခဏာယုတ်လက္ခဏာနံကြားနေပါဗျာအပင်ရင်ရပြီတခါကြီးပါသမာဓိတည်ကြည်တဲ့အမာရိယဘာလဲဖောက်ပြန်နေခံစားတဲ့ပုံမှာသမာဓိတည်ကြည်တာပါဗျာဇာကအကုသိုလ်ကံယုတ်နှစ်ပါးကိုလောင်ကျွမ်းနေဒီလောက်ပြောရင်သဘောပေါက်ဖို့အကုသိုလ်ကံယုတ်ဆိုတာမိမယုတ်မိမနံဆိုတာကုသိုလ်ကံယုတ်ခွေမြင်ဝဲမြင်ဆိုတာအကုသိုလ်ကံယုတ်အဲ့ဒီအကုသိုလ်ကံယုတ်ကုသိုလ်ကံယုတ်နှစ်ပါးကိုလောင်ကျွမ်းတာကဇာပါဗျာအပင်ရင်နဲ့အပင်ရှင်ဆိုတာပါလေတဲ့မျက်စိဘောက်ကနေပြီးတော့တခါတည်းကိုဘယ်အပင်ရှင်ရလဲတဲ့မျက်စိကနေပြီးတော့တခါကြီးအချို့တရားရုပ်ပေါ်ကဖောက်ပြန်နေခံစားတယ်လို့ဒီလိုရုပ်ဓမ္မနန္ဓမ္မတီးနေတော့အဲ့ဒီအချို့တရားရုပ်ပေါ်မှာလောဘဒေါသမောဟအဲ့ဒီစိတ်သုံးစိတ်ရှိသေးလားရှိတော့ပါဗျာပြတ်မသွားဘူးလားပြတ်ပါဗျာငါစိတ်သုံးစိတ်အချို့တရားပေါ်ကလောဘဒေါသမောဟစိတ်သုံးစိတ်ပြတ်ကုန်ပြီလို့ဒီလိုမသိဘူးလားသိပါဗျာသိပါလိမ့်မျက်စိပေါက်ကနေပြီးတော့ငါလောဘကေဒေါသရေမောဟရေအိန္ဒြေငါလုံပြီလို့မသိဘူးလားသိပါဗျာအိန္ဒြေသဝရသီလမဖြစ်ဘူးလားသိပါဗျာသီလမဲ့ခင်သုံးပါလည်းမရဘူးလားသိပါဗျာနားပေါက်ကလည်းသီလမဲ့ခင်သုံးပါမရဘူးလားနှာခေါင်းပေါက်ကလည်းသီလမဲ့ခင်သုံးပါသိပါဗျာလျာပေါက်ကစားလိုက်မှသီလမဲ့ခင်သုံးပါသိပါဗျာစားလိုက်မှအော်ရလာယုံမြင်လိုက်ရင်ဖောက်ပြန်နေဘာသာတဲ့ဝါနေရင်ဖောက်ပြန်နေနန္ဒချိုလာချင်တာလေးမသိတော့ဘူးခံစားတယ်ဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ဒီလိုစားနေပြီရတာဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟတွေစိတ်သုံးစိတ်ပြက်မကုန်ဘူးလားပြက်ကုန်တော့အဲ့ဒီတော့ရတာဤရုပ်ပေါ်မှာလောဘကဣန္ဒြေလုံးမသွားဘူးလားဒေါသဣန္ဒြေမလုံးဘူးလားမောဟရဲ့ဣန္ဒြေမလုံးဘူးလားအဲ့ဒီလိုလောဘဒေါသမောဟဣန္ဒြေလုံးရင်သီလမဲ့ခင်သုံးပါရဲ့လို့ပြဉ္ညာလို့မတတ်နိုင်ဘူးလားသီလမဲ့ခင်မျက်စိပေါက်ကလည်းသီလမဲ့ခင်သုံးပါမရဘူးလားဖောက်ပြန်နေခံစားတယ်တီးချီးပြီလေနားနဲ့အသာနဲ့ကြားလိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားလျှာနဲ့ရတာနဲ့စားလိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားကိုယ်နဲ့တွေ့နဲ့ထိမှန်လိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားအိန္ဒြေလုံတဲ့သီလအဲ့ဒီသီလကလုံယူတဲ့သီလပြုတ်တောင်းယူတဲ့သီလကနှိပ်ပံဘယ်တော့မှမရအပယ်လည်းမလို့ဝေးပါသေးလုံမရလုံမရနှိပ်ပံဝင်တဲ့သီလ
အဲ့ဒါနိဗ္ဗာန်ဝင်တဲ့သီလကိုပြောတယ်မျက်စိကပြစ္ဆုတ်ပန်နဲ့အိန္ဒြေလုံးနေတဲ့သီလပါဗျာဒါကသူများမြင်ရလားမမြင်ပါဗျာမြင်ကောင်းတဲ့တရားမျိုးမဟုတ်ဘူးဟုတ်ပါဗျာကိုင်လို့လည်းရတယ်မမြင်ပါဗျာလူများလည်းမမြင်ရဘူးမမြင်ပါဘူးသဘောတရာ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 းမျက်စိကမြင်လိုက်တဲ့အချိုးတရားမျိုးပေါ်ကလောဘစိတ်ဒေါသစိတ်မောဟစိတ်တွေပြက်ကုန်လို့အိန္ဒြေလုံးနဲ့သီလမဲ့ခင်ဆုံးမရတယ်မမြင်ပါဗျာသီလမဲ့ခင်ဆုံးမဓွာရ6ပေါက်က6တကားကသီလမဲ့ခင်ဆုံးမတော့ရပြီမမြင်ပါဗျာသမာဓိမဲ့ခင်ဆုံးမမျက်စိနဲ့မျက်နဲ့ရုပ်ဖောက်ပြန်နဲ့ခံစားတယ်ဆိုတာအာယုံပြုတ်နေတာသမာဝါယမမဲ့ခင်မှန်ပါဗျာဖောက်ပြန်နဲ့ခံစားတယ်လို့သိတာသမာတတိမဲ့ခင်မှန်ပါဗျာဖောက်ပြန်နဲ့ခံစားတယ်ပေါ်တီချီတာသမာသမာရိမဲ့ခင်မှန်ပါဗျာသီလမဲ့ခင်သုံးပါလည်းမရဘူးလားရပါဗျာသမာရိမဲ့ခင်သုံးပါရရပါဗျာရပြီနော်ရပါဗျာမဲ့ခင်6ပါးဖြစ်မနေဘူးလားဖြစ်ပါဗျာမဲ့ခင်6ပါးကနေပြီးတော့ပညာမဲ့ခင်2ပါးလက်မျက်စိဖောက်ကနေပြီးအကုသို့ကံယုံ2ပါးချုပ်သွားပြီမှန်ပါဗျာငါလူပြည့်ကြီးကမိမယောက်ျားခွေးကြောင်ကျွဲ့ကျောင်းသင်းတို့ဖယားမမြင်တော့ကျောင်းသင်းတို့ဖယားဘူးခေါ်ရတော့ဘူးကျောင်းမှန်ပါဗျာညိတ်ပါညိတ်ပါငါမျက်စိပေါက်ကနေပြီးအကုသို့ကံယုတ်နှစ်ပတ်ငါပယ်လိုက်ပြီမျက်စိပေါက်ကနေအကုသို့ကံယုတ်ကုသို့ကံယုတ်နှစ်ပတ်ပယ်လိုက်ပြီငါအောက်သန္ဓရာငါဆုံးပြီမှန်ပါဗျာမျက်စိပေါက်ကလည်းအကုသို့ကံကုသို့ကံအောက်သန္ဓရာငါဆုံးလိုက်ပြီနှာပေါက်ကလည်းပြစ္ဆုတ်ပန်ကြခိုင်မှာအောက်သန္ဓရာအောက်သန္ဓရာမှာအကုသိုလ်ကံနဲ့ကုသိုလ်ကံကဆွတ်လိုက်ပြီးနှခေါင်းဘောက်ကလည်းအောက်သန္ဓရာအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးလျှာဘောက်ကလည်းစာခိုင်မှာအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးကိုယ်ဘောက်ကလည်းအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးမနောဘောက်ကလည်းအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးအဲ့ဒီတော့သမာဓိရဲ့ဇာယအပင်ញင်ရပြီးအပင်ញင်ကပါလေသီလမဲ့ခင်သုံးပါအပင်ញင်သမာဓိမဲ့ခင်သုံးပါအပင်ញင်ပညာမဲ့ခင်အကုသိုလ်ကံယုံနှစ်ပါးပြက်ကုန်ပြီချုပ်ကုန်ပြီလို့ဒီလိုသိလိုက်တာပညာမဲ့ခင်အပင်ញင်မဲ့ခင်ရှစ်ပါးအပင်ញင်ရသွားပြီဘုလူစင်များကတော့မြင်လိုက်ရင်လောဘအပင်ញင်ဒေါသအပင်ញင်မောဟအပင်ញင်ဇာငါလောင်ကျွမ်းနာကလက္ခဏာယုတ်လက္ခဏာနာလောင်ကျွမ်းနေအရိယာသုတော်ကောင်းများကမြင်လိုက်တဲ့အကျိုးတရားယုတ်ပေါ်မှာအကုသိုလ်နာယုတ်ကိုလောင်ကျွမ်းနေအပင်ញင်ရတာကသီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၅ပါးမဲ့ခင်၈ပါးအပင်ញင်ရတယ်ပုရုဇဉ်ကဒွါရ၆ပေါက်ကလောဘဒေါသမောဟအပင်ញင်ရတယ်ရိုင်ရပဲလဲမယ်ပုရုဇဉ်ကလောဘဒေါသမောဟအပင်ញင်ရရင်အပယ်လေးပါပိတ်တာရဲ့ငရဲရဲ့တိဋ္ဌာန်ရဲ့အဲ့ဒါအကျိုးတရားသင်္ခါရဒုက္ခသမုဒယနဲ့ဒုက္ခသစ္စာ၅ပါးလောဘုတ်တရားနဲ့ကသမာဓိဇာအပင်ញင်ကမြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာဖောက်ပြန်နေခံစားတယ်ဆိုတဲ့ဥစ္စာကဘာလဲမေဃသစ္စာနော်မေဃသစ္စာဖောက်ပြန်နေခံစားတယ်ဆိုတော့မေဃသစ္စာအဲ့ဒီအကျိုးတရားရုပ်ပေါ်ကအပုဒ္ဒကံရုပ်နှစ်ပါးချုပ်သွားပြီကနကျေသွားပြီမပေါ်နိုင်တော့ဘူးပြက်ကုန်ပြီဒီလိုသီးလိုက်တာကငိမ့်အေးသွားတာကငါမိမ့်မလည်းမဖြစ်တော့ဘူးယောက်ျားလည်းမဖြစ်တော့ဘူးကြောက်ရှင်းသူဖခင်ကြီးလည်းဖင်မှုတော်မူကြီးထောက်ပြီးတော့ငါရှင်းမခေါ်ရတော့ဘူးနိစ္စတိတလည်းငါမဆိုးရတော့ဘူးအဲ့ဒီလိုခွေးတွေမဖြစ်တော့ဘူးနွားတွေမဖြစ်တော့ဘူးရေတဲ့ငါမသိရတော့ဘူးငါမမြင်တော့ငါမဖြစ်တော့ဘူးအကုသို့ကံရုပ်နှစ်ပါးငါငိမ့်အေးသွားပြီလို့အဲ့ဒီလိုသီးလိုက်တာနိရောဓတစ္စာဟုတ်ပြန်နေခံစားတာသိတာမေဃသစ္စာပါဗျာအခုတော့ကံယုံနှစ်ပါးချုပ်ငိမ့်နေတာကိုညှိအိနေတာကနိရောဓသစ္စာပါဗျာဘုနာတော်ကလောဘဒေါသမောဟဆိုတာသမုဒိယသစ္စာပါဗျာအနာတကံကုန်လို့ရှိရင်ပိဋ္ဌာငရဲ့တိစ္ဆာဖြစ်မှာကဒုက္ခသစ္စာပါဗျာဘုလိုဇင်ကအပင်ញင်ကလောဘဒေါသအမင်းញင်ကသမုဒိယပါဗျာအရိယာကဖောက်ပြန်နေခံစားတာမေဃသစ္စာပါဗျာအနာဂတ်ကာလညှိအိနေတာကနိရောဓသစ္စာပါဗျာဒီကပြစ္ဆုတ်ပံသမုဒိယကဘာလဲလောဘဒေါသမောဟသမုဒိယသစ္စာပါပါအနာဂတ်ကာလဒုက္ခသစ္စာပါပါအခုအရိယသူတော်ကောင်းကဖောက်ပြန်တဲ့ခံစားတယ်ဆိုတော့လက္ခဏာယုတ်လက္ခဏာနာတည်ကြည်နေတာမေဃသစ္စာပါပါအနာဂတ်သိလို့ရှိရင်ငါလွတ်ပြေးကြီးငါမရောက်တော့ဘူးနတ်ဤစိစိတ်ဒုက္ခဝေဒနာငါခံစားတော့မယ်တစ်ဖက်ကိုဒကာကြီးတွေသေပြန်တော့ရောတစ်ဖက်ကိုငါနတ်သမီးတွေ9000 8000 10000နဲ့ငါနေတော့မယ်လို့ဆိုတဲ့ဥစ္စာငြိမ့်အေးမနေဘူးလားငြိမ့်ပါဗျာဒီလိုမှမသိပဲနဲ့ဒီမှာစိတ်မချကြနဲ့လုံးကြပါဗျာနော်သိအပဲကြီးပဲကိုကိုကိုအထင်မကြီးနဲ့ဒါသိသိချာချာပြောတာသက်တွေကမရှိဘူးလုံးကြည့်ပါဗျာဖရဲနဲ့သက်တွေမပေးဘူးဖရဲသက်တွေပေးရင်သက်တွေကပြတော့ကိုသိတာမှမဟုတ်ဘူးဖရဲကြီးသက်တွေပေးနေတာပဲခါနာသက်တွေချာခါနာဘူရှာဖရဲချာရင်ဥပရှင်ပြောတာလည်းမယုံနဲ့ကဲအမင်းရင်ရသွားပြီမဟုတ်လားရပါပါ
။အဲ့ဒီတော့ဒကာကြီးသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိသုံးဒီသုံးပါမစင်ချေဘူးလား။စင်ချေပါဗျာ။သီလသာလသမာဓိသာလပညာသာလသာလသုံးရမတည်ဘူးလား။ရှိပါဗျာ။အဲ့ဒီတော့ကဲရှင်းညာဆိုရဒကာကြီး။အဲ့ဒီတော့အရိယသူတော်ကောင်းများကလက္ခဏာယုတ်လက္ခဏာနာတီးနေတော့မြင်လိုက်တဲ့အချိန်ကမှကာယတတိဆိုတာကဖောက်ပြန်တဲ့ခံစားတာကိုသိတာကာယတတိ။မှန်ပါဗျာ။ကာယနုပဒနာဆိုတာအဲ့ဒီအကျိုးတရားယုတ်ပေါ်မှာဖောက်ပြန်တဲ့ခံစားတဲ့လက္ခဏာယုတ်လက္ခဏာနာတီးကြည့်ခြင်းကြောင့်လောဘဒေါသမောဟပြက်တဲ့သဘောတရားတွေမရှိတော့ဘူးချုပ်ကုန်ပြီ။မရောပဲချက်တာ။မှန်ပါဗျာ။နုပဒနာ။ဖောက်ပြန်တဲ့ခံစားတယ်လို့သိတာကာယတတိ။မှန်ပါဗျာ။အကျိုးတရားယုတ်ပေါ်မှာလောဘဒေါသမောဟပြက်ကုန်ပြီလို့ပြက်တဲ့သဘောတရားတွေသိလိုက်တာကကာယနုပါဒနာမှန်ပါဗျာညာနားနဲ့သားနဲ့ကြားလိုက်မှန်ပါညာဖောက်ပြန်တဲ့ခံစားတယ်လို့သိလိုက်တာကာယသတိမှန်ပါဗျာအဲ့ဒီအသာဤအချိုးတရားရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်တွေပြက်တဲ့သဘောတရားတွေကိုသိတာကကာယနုပါဒနာမှန်ပါဗျာမြင်လာတယ်အချိုးတရားရုပ်ပေါ်မှာကာယသတိကာယနုပါဒနာကြားလိုက်တဲ့အသာပေါ်မှာလည်းဖောက်ပြန်တဲ့ခံစားတဲ့သိလိုက်တာကာယသတိကာယနုပါဒနာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကာယတတိကာယ అను ပါဒနာပါဗျာ။လျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကကာယတတိကာယ అను ပါဒနာပါဗျာ။ကိုယ်နဲ့တွေ့နဲ့ထိမှန်လိုက်တဲ့အချိန်ကကာယတတိကာယ అను ပါဒနာပါဗျာ။မနှောနဲ့ဓမ္မနဲ့ပေါက်ဆောင်လိုက်တဲ့အချိန်ကကာယတတိကာယ అను ပါဒနာပါဗျာ။လှမ်းသွားပြန်တဲ့ကာယတတိကာယ అను ပါဒနာလမ်းများနဲ့ဖောက်ပြန်တဲ့ခံစားတဲ့ရှေးကဖောက်ပြန်တဲ့ရုပ်လက္ခဏာနောက်ကခံစားတာသိလိုက်တာနာမ်လက္ခဏာရုပ်သာမြင်ညာနာမ်သာမြင်ညာလက္ခဏာရုပ်လက္ခဏာနာမောမှာတည်ကြည်မနေဘူးလားအရိယမြင်တာကဖောက်ပြန်တဲ့ခံစားတဲ့ဓာမြင်တာပုရုသင်ကမိမမြင်တာယောက်ျားမြင်တာခွေးမြင်တာဝဲမြင်တာအဲ့ဒါသွားလိမ့်မယ်ရိုက်နေပဲလဲလိမ့်မယ်အဲ့ဒီတော့အခုတက္ကမကြီးတွေမျက်စိပေါက်ကနေပြီးတော့အမတန်သောင်းချတဲ့အပယ်လေးပါကြာရောက်မဲ့ယောဂါဆိုတွေပြောက်မကုန်ဘူးလားဘယ်ဟာနဲ့ကူလိုက်တဲ့ကာယသတိပါပါဗျာဝေဒနာသတိပါပါဗျာကာယသတိဝေဒနာသတိနဲ့ကူလိုက်ပြီဖောက်ပြန်တယ်ကိုသိလိုက်တာကာယသတိခန္ဓာဓာတ်ကိုသိလိုက်တာဝေဒနာသတိဝေဒနာသတိနဲ့ဖောက်ပြန်တဲ့ခန္ဓာတဲ့ယုတ်နေနံကာယသတိနဲ့ဝေဒနာသတိနှစ်ပါးကနေပြီးတော့ကုလိုက်တော့ယောဂါဆိုနေရှိသေးလားရှိပါဗျာမျက်စိပေါက်ကလည်းလောဘကေကိလေသာယောဂါဒေါသကေယောဂါမောဟရေယောဂါမျက်စိကယောဂါတွေပြောက်မကုန်ဘူးလားအဲ့ဒါကြောင့်မို့သုံးခွာကမြို့ကတဂါရီတဂမရီဖရာတော့သက်စီမပေးနိုင်ဘူးလုတ်ကြည့်လို့ရှင်မျက်စိကလောဘကေယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါယောဂါဒီပျောက်နေမယ်အဲ့ဒီလိုပျောက်ပြီးဆိုကိုပျောက်ရင်ကိုသိလိမ့်မယ်ခန္ဓာသက်စီအဲ့ဒါကြောင့်မလို့အခုလာရောက်တဲ့တဂါရဂမရီအခုသုံးပန်ကြောင်းဟာစိတ်တစားသေးယုံကြီးဖွဲ့ပါပြီလို့သန္ဓရာလာစက်ပြက်တက်ကကိလေသာတိဟူသောယောဂါ၏မျက်စိကကိလေသာတိဟူသောယောဂါနားပေါက်ကကိလေသာတိဟူသောယောဂါနှာခေါင်းပေါက်ကကိလေသာတိဟူသောယောဂါလျှာပေါက်ကကိလေသာတိဟူသောယောဂါကိုယ်ပေါက်ကကိလေသာတိဟူသောယောဂါမနောပေါက်ကကိလေသာတိဟူသောယောဂါသို့နေအပယ်လေးပါကြောက်ရောက်မဲ့ယောဂါသို့နေကိုအခုသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့အခါသုတ်တန်ကြောင့်မှစိတ်တစားသေယုံကြီးဖွဲ့ပါပြီအဲ့ဒါလာပြီးတော့အလင်းအမြန်ကိုမျက်စိကိလေသာလာကူးရပါနာကိလေသာနှာခေါင်းကိလေသာဗစက်ကိလေသာကိုကိလေသာမနောကိလေသာကိလေသာဒီဟူသောလောဘဒေါသမောဟအပယ်လေးပါကြောက်ရောက်မဲ့ယောဂါသို့နေလာကူးကြပါလို့အသိပေးပါတယ်ဗျာနော်အဲ့တော့အခုလာရောက်တယ်တော်လဲတော်တော့ပါပြီနော်အဲအခုပုရုသင်တို့ဤသမာဓိဇာအဘိညာဉ်အရိယတို့ဤသမာဓိဇာအဘိညာဉ်အဘိညာဉ်ဆောင်တရားအဲမတရားဖို့တရားသစ္စာအဲပုရုသင်တို့ဤသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးအရိယတို့မြင်တာကမဲ့ကနဲ့နိရောဓသစ္စာနှစ်ပါးသစ္စာလေးပါးတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ဒါယကာဒါယကမဒီမနုဿတာဒုံလဘရာခဲသောတရားလူရဲတို့ဖြစ်တဲ့ချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့ချိန်ခါသာသနာတည်နေတော့ဖြစ်နိုင်ပါလေဘုရားအေး